ဆောက်ရအောင်ဟုတ်ကဲ့ဒီနေ့သရုပ်ထမြောက်ကျွန်တော်တို့ဆွေးနွေးပွဲကနေကြိုဆိုပါတယ်အဲဒီနေ့သရုပ်ထဆွေးနွေးပွဲကတော့ဘုဗံပိုင်းခြားစဉ်းစားတဲ့စာသင်ခန်းတွေအကြောင်းကျွန်တော်ဆွေးနွေးဖို့ရှိပါတယ်ပြီးခဲ့တဲ့3ရက်ကတော့ပညာရေးမူဝါဒအကြောင်းတွေကျွန်တော်တို့ဆွေးနွေးခဲ့တယ်အခုကျွန်တော် PowerPoint လေးပြင်ပြီးတော့ရှင်းပြပါမယ်ဘုဗံပိုင်းခြားစဉ်းစားသောစာသင်ခန်းအထူးသဖြင့်တော့အခြေခံကျောင်းတွေအတွက်အဲဒီနေ့ဆွေးနွေးပွဲရည်ရွယ်ပါတယ်အခြေခံပညာမူလတန်းအလယ်တန်းအထက်တန်းကျောင်းစာသင်ခန်းတွေအတွက်ရည်ရွယ်ပါတယ်တက္ကသိုလ်စာသင်ခန်းတွေအတွက်လည်းသုံးလို့တော့ရတယ်ဒါပေမဲ့တက္ကသိုလ်စာသင်ခန်းတွေကတော့နောက်ထပ်ဒီတက်ကိုပို့ပြီးတော့အဲဟိုနီလန်းတွေလည်းရှိပါသေးတယ်ဒီဘုဗံပိုင်းခြားစဉ်းစားတဲ့စာသင်ခန်းတွေလေစာသင်ခန်းမှာဘုဗံပိုင်းခြားစင်စားဖို့နီလန်းတွေကိုဒါကျွန်တော်ဖောင်ဒေးရှင်းကနေပြီးတော့အဲ2000 2000လောက်ကစပြီးတော့ခုဆို10နှစ်20လောက်ရှိပြီပေါ့ဒါအဲကျွန်တော်တို့နေဇတ်ဒေတာအကြောင်းနေမှာအဓိကလောက်ပါတယ်အရင်တုန်းကတော့အစကစားတော့နေဇတ်ဒေတာဒါတိုင်းနာဒေတာအဖွင့်တဲ့အကြောင်းနေနောက်ဒုက္ခသစ္စာအကြောင်းနေနဲ့မိုက်ဂရန့်အကြောင်းနေမှာစခဲ့တယ်နောက်ပိုင်းတော့အဲမြန်မာပြည်တဲကဖုန်းတော်ကြီးတင်အကြောင်းနေနဲ့အဆက်တွေရပြီးတော့မန္တလေးဖောင်တော်ဦးနဲ့ပေါ့အဆက်တွေရပြီးတော့ဒီဖုန်းတော်ကြီးတင်ကျောင်းနေမှာဒါဝေဖန်ပိုင်းခြားစဉ်းစားတဲ့စာသင်ခန်းတွေဖြစ်ဖို့ဆိုပြီးတော့ဆွေးနွေးပွဲတွေလုပ်ခဲ့တယ်လုပ်နိုင်ခဲ့တယ်။နောက်ပိုင်းတော့ကျွန်တော်တို့အဲဒီဘုရားကျောင်းခြေပြုတယ်လေခရစ်ယာန်ဘုရားကျောင်းခြေပြုတဲ့အဲကျောင်းတွေကဆရာဆရာမတွေနဲ့လည်းဆွေးနွေးပွဲလုပ်နိုင်ခဲ့တယ်။ဆိုတော့အဲ့ဒါတွေကိုကျွန်တော်တို့10နှစ်လောက်လုပ်ပြီးတော့မှ2012မှာကျွန်တော်ကပြည်တွင်းပြောင်းဝင်လို့ရတယ်လေ။အရင်ကတော့ကျွန်တော်အဲ့ဒီချိန်ကနိုင်ငံရေးချိန်နေကြောင်းပြည်တွင်းပြန်လို့မရတော့နေဆက်မှာပဲကျွန်တော်နေရတယ်2012ရောက်သွားတဲ့အခါကျတော့ဒါပြည်တွင်းမှာအဲနည်းနည်းလေးအဲတိုးပြီးတော့လုံနိုင်တာပေါ့လေဒါဝေဖန်ပိုင်းခြားစဉ်းစားတဲ့စာသင်ခန်းတွေဒီနေ့အဲ့ဒီအကြောင်းလေးပေါ့အဲစာသင်ခန်းတွေမှာဘလို့နီးစနစ်တွေနဲ့ဝေဖန်ပိုင်းခြားစဉ်းစားတဲ့စာသင်ခန်းတွေဖြစ်အောင်လုပ်မလဲဆိုတဲ့ဟာတွေဒီနေ့ဆွေးနွေးဖို့ရှိပါတယ်ဒီကတော့စာသင်ခန်းတွေကိုဒါဒီကျောင်းသားတွေကိုယ်တိုင်အထောက်တည်ယူတဲ့ active learning နဲ့ဒါ critical thinking ကျောင်းသားတွေအဲစဉ်းစားဆင်ခြင်ဖို့အဲနည်းလမ်းတွေရဖို့ဒီ active learning and critical thinking ကကျွန်တော်တို့စာသင်ခန်းတွေကိုကျောင်းသားတွေကကျောင်းသားတွေရဲ့သိကျင်စိတ်ကိုသိကျင်စိတ်တွေလွှမ်းမိုးနေတဲ့စာသင်ခန်းမျိုးဖြစ်ဖို့ကျောင်းသားတွေရဲ့လေ့လာခြင်းနဲ့စိတ်သိကျင်တဲ့စိတ်တွေအဲလွှမ်းမိုးတဲ့စာသင်ခန်းနောက်စာသင်ခန်းနေပြီးတော့ကျောင်းဟာကျောင်းသားတွေရဲ့အသိဉာဏ်တည်ဆောက်မှုအဲဒီရွယ်ချက်နှစ်ခုနဲ့ဒီ active learning critical thinking စတင်ငန်းတွေတိဆောက်ဖို့လိုတယ်ဆိုပြီးတော့ကျွန်တော်အကြံလဲပေးတယ်တရုပ်လဲပြတယ်နေစနစ်တွေလဲပေးပါတယ်ဒီနေရာမှာနှစ်ခုစကလုံးနှစ်ခုပါတယ်လေ active learning and critical thinking active learning ဘာမှလို့ဆိုဟိုတိုက်ရိုက်ပြရင်တော့တက်ကြစာသင်ယူပေါ့သင်ယူခြင်းဒီစကလုံးရဲ့နောက်ကွယ်မှာအဓိပ္ပာယ်ကွဲပြားမှုတွေရှိနိုင်တယ်နိတက်ကြစာသင်ယူခြင်းဆိုတာဘာအောင်ဆိုလိုတာလဲအဲဆိုတဲ့ပုံမှာအတိတ်ပဲကြွေးပြတာရှိတယ်ကျွန်တော်ကိုယ်တိုင်လည်းကြုံတွေ့ဘူးတယ်ဒီ active learning လို့ပြောတဲ့အခါကျတော့အဲတချို့နားလည်သွားတာစာသင်ခန်းကအများအားလှုပ်ရှားနေဒါ active learning ဖြစ်တယ်လို့အဲ့လိုယူဆတယ်အဲ့တော့စာသင်ခန်းတွေကလှုပ်ရှားနေပြီးတော့ကနေကြတယ်အဲအကြောင်းသားတွေခုံပေါက်နေကြတယ်ဆိုတော့အဲ့ဒီဟာကို active learning လို့အတိတ်ပဲတချို့ကဖွင့်တယ်ဖွင့်တော့အဲ့ဒါကဒီသင်ခန်းစာနဲ့မသက်ဆိုင်မင်းနဲ့သင်ငန်းစာနဲ့ဆက်ဆက်ချင်းမရှိဘဲနဲ့ကခုံနေတာတို့တချင်းဆုံနေတာတို့အဲခုံပေါက်နေတာတို့ကစားနေတာတို့ပေါ့တော့စာသင်ငန်းသင်ငန်းစာနဲ့တက်ဆိုင်ရင်တော့အကျုံးဝင်တယ်ဒါပေမဲ့သင်ငန်းစာနဲ့မတက်ဆိုင်မင်းနဲ့လှုပ်ရှားယုံတက်တက်ဆိုရင်တော့ဒါဒီနေရာမှာ active learning လို့မဆိုလို့ပေါ့ active learning ဆိုတာကအဲဒီမှာဒီကျွန်တော်တို့ thinking classroom foundation အသေးပွဲဖွင့်တာက active learning ကခန္ဓာကိုလှုပ်ရှားဒါလည်းပါဝင်တယ်လို့စိတ်ပိုင်းဆိုင်ရာလှုပ်ရှားမှုပေါ့ခေါင်းနှောင်းရဲ့လှုပ်ရှားမှုအဲ့ဒီနှစ်ခုကျုံဝင်ပါတယ်ဒီ active learning ကဒီခန္ဓာကိုလှုပ်ရှားတယ်ဆိုတာကကျောင်းသားတွေကသူတို့လေ့လာသင်ယူတဲ့ဘာသာရပ်ကိုတယောက်နဲ့တယောက်အပြန်အလှန်မေးကြတယ်အချင်းချင်းဆွေးနွေးကြတယ်ပတ်ဝန်းကျင်မှာတွားပြီးတော့လေ့လာတဲ့စူးစမ်းတယ်
အဲ့ဒီအတ္တကိုပြောတာပါအဲ့ဒီလိုမျိုးအဲလှုပ်ရှားနေပြီးတော့ခန္ဓာကိုလှုပ်ရှားပြီးတော့သင်္ကန်းစာပင်ယူဖို့အတွက်လှုပ်ရှားမှုကိုဆွလို့တာပါနောက်တစ်ခု active learning ကခန္ဓာကိုကငြိမ်ကောင်းငြိမ်နေမယ်ဒါပေမဲ့သူ့ရဲ့စိတ်ပိုင်းဆိုင်ရာလှုပ်ရှားနေတယ်အဲ့ဒါ active learning ပဲတဒန်းလုံးငြိမ်နေတယ်တိတ်ဆိတ်နေတယ်ဒါပေမဲ့အားလုံးကစဉ်းစားတွေးခေါ်နေကြတယ်ဆိုရင်အဲ့ဒါ active learning ပဲခန္ဓာကိုလှုပ်ရှားမှာမဟုတ်ဘူးဒီစိတ်ပိုင်းဆိုင်ရာဖြစ်စဉ်ပေါ့တွေးခေါ်စဉ်းစားမှုဖြစ်စဉ်လှုပ်ရှားနေတယ်အဲ့ဒါလေးကိုဥပမာကျွန်တော်ဗမာသွားတွေ့လဲဆိုတော့ဒီဗုဒ္ဓရဲ့သင်္ချာနည်းစနစ်လေဗုဒ္ဓရဲ့သင်္ချာနည်းစနစ်အကြောင်းရေးထားတဲ့စာအုပ်တချို့ကျွန်တော်ဖတ်ဖူးတယ်ဖတ်ကြည့်တယ်ဖတ်ကြည့်တော့ဥရွှေအောင်ရေးတဲ့စာအုပ်ကျွန်တော်ဖတ်ကြည့်တယ်ဖတ်ကြည့်တော့ဒီအဲ့ဒီဗုဒ္ဓနဲ့အဇာတတ်ခေတ်လေအဇာတတ်ကသူရဲ့လှုပ်ဆောင်ချက်တွေအကြောင်းသူပူလောင်ပြီးတော့သူအဖေကိုတတ်ခဲ့တယ်အဲထီးနန်းကိုလွတ်ယူခဲ့တယ်ဆိုအဲ့ဒီအတွက်ပူလောင်ပြီးတော့သူဖျားစီကိုသူနီလန်းရဖို့ပေါ့အေဂျန့်နဲ့နီလန်းလင်းလန်းရဖို့လာတယ်လာတဲ့အချိန်မှာဗုဒ္ဓကယဟန်900ကိုတရားပြတယ်ယဟန်900တုတ်တုတ်မြောင်မလှုပ်ငြိမ်းနေတယ်ဆိုအဲ့ဒီမှာအဲအဇာတတ်ကသူတွေးမိတယ်ဒီသူ့လိုဟိုတက်ဦးဆံပိုင်ဘရင်ပေါ့လူတွေကိုတတ်စီအမိန်ပေးနိုင်တဲ့တက်ဦးဆံပိုင်ဘရင်တော်မှာလူတွေကိုငြိမ်ပါဆိုငြိမ်လို့မရငြိမ်ခိုင်းလို့မရဒီဗုဒ္ဓကယဟန်900ကိုတုတ်တုတ်များမလုပ်အောင်ညိနေတာဘလို့အစွမ်းများလဲဆိုပြီးတော့အဲသူအဲ့ဒါကိုသူအဲတွေးမိတယ်အဲ့ဒီအကြောင်းလေးကိုဆရာဦးရှေအောင်ကရေးထားတော့ဗုဒ္ဓရဲ့သင်္ချာနည်းကအမြဲတမ်း active ပဲလေဗုဒ္ဓရဲ့သင်္ချာနည်းကဒါစဉ်းစားတွေးခေါ်တာပဲဒီဗုဒ္ဓရဲ့သင်္ချာနည်းကအဲကိုယ်တိုင်စဉ်းစားတွေးခေါ်ပြီးတော့မှအဲတရားကိုရသွားတဲ့နိလန်ကိုပြီးတော့ဒီဗုဒ္ဓရဲ့တရားပြနေတဲ့ယဟန်900ညိနေတယ်ဆိုတာကခန္ဓာကိုယ်ငြိမ်ပေမဲ့သူတို့ရဲ့စဉ်းစားတွေးခေါ်မှုဖြစ်စဉ်ကလှုပ်ရှားနေတယ်။အဲ့ဒါကို active learning လို့ဆိုလိုတာပါ။ဆိုတော့ဒီမှာ active learning ဆိုတာအဲနှစ်မျိုးပါတယ်။ခန္ဓာကိုယ်လှုပ်ရှားတာလည်းပါတယ်လို့စိတ်ပိုင်းဆိုင်ရာလှုပ်ရှားတာ။လှုပ်ရှားမှုနှစ်ခုစလုံးကသင်္ကန်းစာလေ့လာသင်ယူတာနဲ့ဆက်စပ်မှုရှိရမယ်။ဒုတိယချက်က critical thinking ဝေဖန်ပိုင်းခြားစဉ်းစားခြင်း။ဆိုတော့အခုကျွန်တော်ရှေ့ဆက်မပြောခင်မှာအခုဒီကိုယ်တိုင်ခဏလောက်စဉ်းစားကြည့်ပါကိုဘောကတလျှောက်လုံးပေါ့အခုအသက်အရွယ်ရောက်လာတဲ့အထိအခုဒီပညာရေးတက်တူမှာတက်နေတဲ့အသက်အရွယ်ရောက်လာတဲ့အထိဒီဘောကမှာစဉ်းစားမှုတွေအမျိုးမျိုးလုပ်ခဲ့ပူပါလိမ့်မယ်အဲစဉ်းစားတာတွေအများအားလုပ်ခဲ့ပူပါလိမ့်အဲ့ဒါ10မိနစ်လောက်စဉ်းစားကြည့်ပါကိုဘောကတလျှောက်လုံးမှာအခုအချိန်ထိဘယ်လိုနီးလန်းနေနေစဉ်းစားခဲ့တယ်လဲဘယ်လိုကိစ္စတွေကိုဘယ်လိုစဉ်းစားတယ်လဲဘယ်လိုနီးလန်းနေနေစဉ်းစားတယ်လဲခဏလောက်10မိနစ်ညင်ပြီးတော့စဉ်းစားကြည့်ပါမယ်ကိုယ်တိုင်ပြန်တွေးမိပြီထင်ပါလေကိုဘဝတစ်လျှောက်လုံးမှာဘယ်လိုနီးလန်းနေနေစဉ်းစားခဲ့တယ်လဲဆိုတော့စဉ်းစားနည်းအမျိုးမျိုးရှိတယ်အဲ့ဒီထဲကတချို့ပေါ့စဉ်းစားနည်းအမျိုးမျိုးတွေကတချို့ကိုကျွန်တော်ပြန်ပြီးတော့သတိရပြောချင်ပါတယ်ဒါလူတိုင်းမှာနေ့စဉ်နဲ့အမျှလှုပ်လေလှုပ်ထားရှိတဲ့စဉ်းစားခြင်းနည်းက logical thinking မှာအကျိုးကြောင့်ဆက်ဆက်စဉ်းစားခြင်းဒါလူတိုင်းလှုပ်လေလှုပ်ထားရှိပါတယ်ဒါဖြစ်တန်ရရဲ့လားယုတ်တိရှိရဲ့လားချိုးချောင်းစီလျော်လာဆိုပြီးတော့ချိုးချောင်းဆက်ဆက်စဉ်းစားတာဒါမဖြစ်မနေလောက်ရတာကတော့ဒါတရားသူကြီးတို့ရှေ့နေတို့စသဖြင့်ပေါ့အဲသူတို့ကတော့ဒီချိုးချောင်းဆက်ဆက်စဉ်းစားခြင်းကအမြဲတမ်းလောက်ရတာလေဒါလူတိုင်းပဲလောက်ပါတယ်လူတိုင်းလူတွေမှာအများဆုံးလောက်တဲ့စဉ်းစားပုံစဉ်းစားနည်းက logical thinking မှာဒါကတော့အထူးပြောဖို့မလိုပါဘူးဒါအမြဲတမ်းလောက်နေကြဒီ creative thinking ဒါလိုအပ်တယ်လူဟာအထူးသဖြင့်ဒီလူငယ်တွေမှာစမ်းသစ်တီထွင်တဲ့စမ်းသစ်တီထွင်ဖို့အတွက်လူငယ်တွေမှာဒီ creative thinking ရှိဖို့လိုအပ်တယ်။ဒီ creative thinking ကအနုပညာရှင်တွေမှာရှိတယ်။အနုပညာရှင်တွေကသူတို့အနုပညာကိုစမ်းသစ်တီထွင်တယ်။နောက် designer တွေလေ။ designer တွေအဝတ်ထည် design ထုတ်တဲ့လူတွေ။နောက် OA တွေရဲ့ design ထုတ်တဲ့သူတွေ၊ motor car တွေရဲ့ design ထုတ်တဲ့လူတွေစသဖြင့်ပေါ့။ဒီအသစ်ဆန်းကိုတီထွင်နိုင်ဖို့အတွက်သူတို့စဉ်းစားရတယ်လေ။အဲ့ဒါ critical thinking
creative thinking မှာဒါလည်းအထူးပြောစရာမလိုပါဘူးဒါအနုပညာဝါသနာပါတဲ့သူတွေဒီထင်ဒါဝါသနာပါတဲ့လူတွေကဒီလိုနည်းနဲ့စဉ်းစားလို့ရှိတယ်ဒါလိုအပ်တယ်ကျွန်တော်တို့ဒါဒီ creative thinking ရှိမှအသစ်တွေပေါ်မှာနိအသစ်အသစ်တွေပေါ်လာဖို့အတွက် creative thinking လိုအပ်တယ်ဒီနှမျိုးကတော့ဒါကျွန်တော်တို့အဲလှုပ်လေလှုပ်ထရှိတဲ့အဲစဉ်းစားနည်းမျိုးဖြစ်တဲ့အတွက်တော့သိပြီးတော့ကျွန်တော်အသေးစိတ်ရှင်းပြဖို့မလိုပါဘူးနောက်တတိယတစ်ခုက lateral thinking ဒါလည်းကြားဖို့ပါတယ်ကြားဖို့မှာပါ lateral thinking ဒီ lateral thinking ကဒီ lateral thinking စကလုံးကိုနဲ့ဒီစဉ်းစားနည်းကိုစပြီးတော့ပြောတဲ့လူက professor debono ပါ professor debono သူကမြေထဲပင်လယ်ကျွမ်းနိုင်ငံလေးတစ်ခုကတက္ကသိုလ်ကပါမောက္ခပါဒီ professor debono ရဲ့ lateral thinking ကြော်ကြားလာတဲ့အခါမှာမြန်မာနိုင်ငံကစာရေးဆရာတချို့ဘာသာပြန်တဲ့စာအုပ်တချို့ကျွန်တော်တွေ့ဘူးပါတယ်ဆရာကိုတာရုဆရာကိုကျော်ဝင်းတို့ဒီ lateral thinking ကိုဘာသာပြန်တယ်သူတို့ကတော့ဆရာကိုတာကဖောက်ထွက်တယောက်ကဖောက်ထွက်စဉ်းစားခြင်းလို့ပြောတယ်တချို့ကဖြန့်ထွက်စဉ်းစားခြင်းဆရာကိုတာကဖြန့်ထွက်စဉ်းစားခြင်းလို့သုံးနေတင်တယ်ဆရာကိုတာရဲ့စာအုပ်မှာသူက lateral thinking ကိုဖြန့်ထွက်စဉ်းစားခြင်းဆိုတော့ဒါကမြန်မာလိုသူတို့အစီလျော်ဆုံးဖြစ်မယ်လို့စကလုံးကိုရွေးချယ်ပုံရပါတယ်ဒီပို့ပြီးတော့နားလည်လွယ်အောင်ကဒီ professor debono ကသူ့ရဲ့စာအုပ်ထဲမှာသူ့ရဲ့ lateral thinking စာအုပ်ထဲမှာဒီစကလုံးရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ရှင်းပြတဲ့အခါမှာသူကဥပမာလေးတစ်ခုပေးထားတယ်ဒီဥပမာလေးကြားဖို့မှာပါကျွန်တော်ပြန်ပြီးတော့ပြောပြပါမယ်မဖတ်ရသေးတဲ့သူတွေအတွက်ကျွန်တော်ပြန်ပြီးတော့ပြောပြပါမယ်ဒီ professor debono ကဒါသူဥပမာပေးတာကဒါသူတို့နိုင်ငံကဒီ christmas ကာလပေါ့သူတို့က christian ဘာသာကိုးကွယ်တဲ့သူတွေ christmas ကာလမှာမိသားစုလေးတစ်ခုအကြောင်းရေးထားတယ်။မိသားစုလေးကအဖေရဲ့မိရဲ့သုံးနှစ်အရွယ်လောက်သားလေးတစ်ယောက်ပဲ။ဆိုတော့ Christmas ပွဲနီးတဲ့အခါကျတော့သူကအမေကမိဘထဲမှာချက်ပြုတ်နေတယ်။သူတို့ဒါအိမ်မှာဧည့်သည်တွေလာရင်ကြွေးဖို့ပေါ့။သူတို့မိသားစုစားဖို့။အဖေကအိမ်မှာအလှဆင်တယ်လေ Christmas မှာ။အဲသူတို့ထင်းယူပင်လေးမှာဒါမိလုံးနေဆင်တယ်လက်ဆောင်ပစ္စည်းတွေချိတ်တယ်။အဖေကအဲ့ဒါအလှဆင်နေတဲ့ချိန်မှာကလေးကသုံးနှစ်သားလေးကတော့ရှုပ်တယ်လေ။ကတော့ဘေးကမီလုံးလေးချိတ်လိုက်ဆွဲဖြုတ်လိုက်အဲလက်ဆောင်လေးချိတ်လိုက်ဆွဲဖြုတ်လိုက်ဆိုတော့ကြာလာတော့ဘေးကအလုပ်လုပ်လို့မရတော့စိတ်တူလာတယ်နိခလေးကိုစိတ်တူလာတယ်အဲ့ဒါနဲ့သူ့အမေလန့်ခေါ်တယ်ဒီမှာအမေလာအောင်နဲ့ဒီမှာနင့်ခလေးကငါအလုပ်လုပ်လို့မဖြောက်ဘူးနဲ့ဒီကောင်လာလာရှုပ်တယ်အဲ့ဒီကောင်အုပ်ဆောင်နဲ့အုပ်ထားလိုက်ဆိုတော့ဘေးကသူ့မိန်းမကိုခိုင်းတယ်ခလေးမေကိုခိုင်းတယ်ခလေးကိုအုပ်ဆောင်နဲ့အုပ်ထားလိုက်ပေါ့အုပ်ဆောင်နဲ့အုပ်ထားရင်သူ့ကိုရှုပ်လို့မရအမေကခဏလေးစဉ်းစားပြီးတော့အုပ်ဆောင်အကြီးကြီးယူလာပြီးတော့အဖေကိုနဲ့အဖေနဲ့ထင်းယူပင်အုပ်ချလိုက်တယ်ခလေးကိုမအုပ်ခလေးကိုမအုပ်ဘဲနဲ့အဖေနဲ့ထင်းယူပင်အုပ်တယ်သူ့အဖေခိုင်းတာကခလေးကိုအုပ်ခိုင်းတယ်ဒါပေမဲ့အမေလောက်တာကအဖေနဲ့ထင်းယူပင်ကိုအုပ်လိုက်တယ်ဆိုတော့အဲ့တော့ခလေးလေးကလည်းတန်းတော်ဖြစ်ပြီးတော့အဲ့အုပ်ဆောင်ရဲ့ဘေးပတ်လတ်လျံနေဟိုဘက်ပြေးကြည့်လိုက်ဒီဘက်ပြေးကြည့်လိုက်ပေါ့အဖေကအဲ့အချိန်မှာလွတ်လွတ်လပ်လပ်နဲ့အုပ်ဆောင်ထဲမှာသူ့ရဲ့ထင်းယူပင်ကိုမိလုံးနေချိတ်လို့ရသွားတယ်လက်ဆောင်ပစ္စည်းတွေချိတ်လို့ရသွားတယ်သူ့လုပ်ငန်းပြီးသွားတယ်အဲ့ဒီမှာအမေကမိဖို့ရေကနေခါထောက်ပြီးတော့ထွက်လာ။ကဲဘယ်နဲ့လဲတဲ့။ရှင်ခိုင်းသလိုတဲ့။ဒီခလေးကိုအုပ်ဆောင်နဲ့အုပ်လိုက်ရင်အဲ့ဒီကောင်ကအောင်ငုံပါတဲ့။အဲ့ဒီကောင်အောင်ငုံရင်ရှင်လည်းအလုပ်ဖြောင်းမှာမဟုတ်ဘူး၊ကျမလည်းအလုပ်ဖြောင်းမှာမဟုတ်ဘူး။အခုရှင်ကိုအုပ်ထွက်လိုက်တော့ဘယ်နဲ့နေလဲ။ဆိုတော့သူ့အမေကခလေးမေကအဲ့လိုပြောတယ်။ဆိုတော့အဲ့ဒီစဉ်းစားနည်းမျိုးက lateral thinking ။ဆိုတော့တမယိုးကြမဟုတ်ဘူး။တမယိုးကြပါလဲဆိုတော့ခလေးကအလုပ်လာရှုပ်တယ်။ရှုပ်တဲ့အတွက်ခလေးကိုအုပ်ဆောင်နဲ့အုပ်ခိုင်းတာ။ကလေးမရှုပ်နိုင်အောင်ပေါ့ကလေးကိုအုပ်ဆောင်နဲ့အုပ်ခိုင်းတာဒါပေမဲ့ကလေးကိုအုပ်ဆောင်နဲ့အုပ်ရင်ဘေးထွက်ဆိုးကျိုးရှိတယ်အမေကအဲ့ဒါတွေးမိတယ်ကလေးကိုအုပ်ဆောင်နဲ့အုပ်လိုက်ရင်ဘေးထွက်ဆိုးကျိုးရှိတယ်အခုသူ့ဖေကိုအုပ်လိုက်တဲ့အတွက်အဲဆိုးကျိုးမရဘဲနဲ့ရလကောင်ထွက်တယ်ဆိုတော့အတိဘေကဒီဆိုးကျိုးနည်းပြီးတော့ရလကောင်ထွက်တဲ့စဉ်းစားခြင်းဆိုတော့ကျွန်တော်ကတော့အဲ့ဒီလိုအတိဘေဖွင့်ဆိုခြင်းဆိုးကျိုးနည်းပြီးတော့ရလကောင်ထွက်တဲ့စဉ်းစားခြင်း lateral thinkingဆာဆရာဒီဘုံတို့ရဲ့စာအုပ်ဒီ online မှာရှိပါတယ်အဲ့ဒါတွေဖတ်လို့ရပါတယ်ဒီစရုပ်ထားတစ်ခုက intuitive thinking ပေါ့ဆိုတော့အတွင်းစိတ်ကနေဖြစ်လာတဲ့ဟာလေသူရဲ့အတွင်းစိတ်ပင်ကိုပေါ့ပင်ကိုစိတ်ကနေဖြစ်လာတဲ့အဲစဉ်းစားဆုံးဖြတ်ခြင်းပေါ့ပင်ကိုစိတ်ကနေဒီ intuitive thinking အကြောင်းရေးတဲ့ဆရာကနိုဘယ်ဆုရတယ်ဆိုတော့စီးပွားရေးနဲ့နိုဘယ်ဆုရတဲ့ professor Daniel Kahneman professor Daniel Kahneman ကသူကစီးပွားရေးသုတေသနလုပ်ရင်းနဲ့အဲသူ့ရဲ့လုပ်ငန်းတွေကြောင့်သူ Nobel ဆုရတယ်။သူ့စာအုပ်ကဒီ intuitive thinking ကြောင့်ရေးထားတယ်။စာအုပ်နာမည်ကတော့အဲ thinking fast thinking slow လို့ရေးတယ်။
မြန်မြန်စဉ်းစားခြင်းနဲ့နှင်းနှင်းစဉ်းစားခြင်းပေါ့အဲ့ဒီမှာသူကဥပမာလေးပေးထားတယ်ဥပမာနှစ်ခုပေးတယ်တစ်ခုကမော်တကားကုမ္ပဏီတစ်ခုဝယ်လိုက်တဲ့တတိတယောက်ကြောင့်နဲ့မိသက်ဘူတယောက်ကြောင့်ဆိုတော့မော်တကားကုမ္ပဏီတစ်ခုကိုဝယ်လိုက်တဲ့တတိကဝယ်ပြီးမကြခင်မှာအရှုံးပေါ်သွားတယ်အရှုံးပေါ်တယ်ဆိုတော့ professor Kamen က तू ကစီးပွားရေးသုတေသနလောက်တာဆိုတော့ तू ကဒီတတိကိုဘာကြောင့်အဲဘလို့ပေါ့ तू ရဲ့ဒီမော်တကားကုမ္ပဏီဝယ်ဖို့အတွက်ဘလို့စဉ်းစားဆုံးဖြတ်တယ်လဲဆိုတော့ तू သိချင်တယ်အဲ့ဒါနဲ့သူအဲ့ဒီတတိကိုသူအင်တာဗျူးလုပ်တယ်နိတတိကလည်းရိုးရိုးပဲပြောတယ်ဆိုတော့ကျွန်တော်ဒီမော်တော်ကားမျိုးစားကိုတဲ့ငငယ်လေးကကြိုက်တယ်ဒီကားကုမ္ပဏီကရောင်းမယ်လို့ကြေညာတယ်တဲ့ကျွန်တော်စီမှာလည်းပတ်စံရှိတယ်အဲ့ဒါကြောင့်ဝယ်လိုက်တယ်ဆိုတော့သူစဉ်းစားတာရမ်းမြန်တယ်နိတစ်ချက်နှစ်ချက်ပဲသူမှပတ်စံရှိတယ်ကုမ္ပဏီကရောင်းမယ်သူလည်းကြိုက်တယ်ဆိုအဲ့ဒါကြောင့်ဝယ်တယ်ဒါဒီကုမ္ပဏီရဲ့ထုတ်လုပ်မှုအားတို့ဒီကုမ္ပဏီရဲ့ဝန်ထမ်းတွေရဲ့စွမ်းရည်တို့ဒီကားတွေအမျိုးအစားရဲ့ဝယ်လို့အားလို့စသဖြင့်ပေါ့ဒီကကုမ္ပဏီတစ်ခုနဲ့တက်ဆိုင်နေအချက်လက်တွေဘာမှထက်သွင်းစဉ်းစားတာမဟုတ်ဘဲနဲ့သူကြိုက်တာရယ်ပတ်စံရှိတာရယ်ကြောင်းမှုကြေညာတာရယ်အဲ့ဒီတစ်ချက်နှစ်ချက်နဲ့သူကမြန်မြန်စဉ်းစားပြီးတော့ဝယ်လိုက်တယ်မကြခင်မှာရှုံသွားတယ်ဆိုတော့သူအဲ့ဒီမှာသူ့ရဲ့မှတ်ချက်ကအဲကိစ္စတစ်ခုဆုံးဖြတ်တဲ့အခါမှာမြန်မြန်စဉ်းစားရင်မှားနိုင်တယ်မြန်မြန်စဉ်းစားရင်မှားနိုင်တယ်ဒါပေမဲ့နောက်ဥပမာတစ်ခုသူပေးတယ်နောက်ဥပမာတစ်ခုကမြန်မြန်စဉ်းစားတယ်မှန်တယ်ဆိုတော့ဥပမာပါလဲဆိုတော့ဒီမိသက်ဘူတယောက်ကအကြောင်းဆိုတော့သူတို့နိုင်ငံမှာ Professor Daniel Kamen ကအမေရိကန်ပြည်ထောင်စုကသူတို့နိုင်ငံမှာတရက်မှာဒီအထက်30လောက်မြင့်တဲ့တိုက်ကြီးတစ်ခုရဲ့အလေလောက်မှာမိလောင်တယ်အဲတိုက်ခဲ့ Green Box ကနေတော့မိခိုးတွေဥထွက်နေတော့ဒါမိသက်ကမကြခင်ရောက်လာတယ်နိမိသက်ကမိခိုးတွေဥထွက်နေတော့ရောက်လာတော့အဲမိသက်ဘူနဲ့မိသက်ရဲဘော်တွေပေါ့အဲဒီမိလောင်တဲ့အခါကိုသူတို့ပြည့်တက်ကြပြစ်တက်တယ်ပြစ်တက်ပြီးတော့မိလောင်တဲ့အခန်းလေးရောက်ကုန်သူတို့မိသက်ပိုက်တွေရောမိသက်ဆေးဘူးတွေအားလုံးပါတယ်လေဒါပေမဲ့မိသက်ဘူကသူရဲဘော်တွေကိုအကုန်ပြန်ဆင့်ခိုင်းတယ်မိမတက်ခိုင်းပြန်ဆင့်အကုန်ဆင့်ဆိုတော့သူရဲဘော်တွေလည်းဆင်ပြီသူလည်းဆင့်တယ်သူတို့အားလုံးလည်းအောက်ရောက်ကောတိုက်ကြီးပြိုကျသွားတယ်ဆိုအဲ့ဒီသတင်းကဟိုးလီတကျော်ဖြစ်သွားတယ်နိအဲ့ဒါနဲ့ဒန်နီယယ်ခမ်းမင်းကမိသက်ဘူကိုသူအင်တာဗျူးလုပ်တယ်ခမည်းဘယ်လိုလုပ်သိလဲတဲ့ဒီပြိုက်ပြိုမယ်ဆိုတော့ခမည်းဘယ်လိုလုပ်သိလဲဆိုတော့မိသက်ဘူကပြောတယ်လေဆိုတော့ကျွန်တော်ဒီမိလောင်တဲ့အခန်းရှိရောက်တဲ့အခါမှာတဲ့ဆိုတော့အပူချင်းကတအားမြင့်တယ်တဲ့ဒါပေမဲ့မိထောက်ကသေးတယ်မိထောက်ကသေးသေးပဲရှိတယ်အပူချင်းကတအားမြင့်တယ်မိခိုးတွေကဥထွက်နေတယ်ဆိုတော့ကျွန်တော်တွေးမိတယ်ဒီလောက်အပူချင်းကဒီမိထောက်ပမာဏတွေတော့မဖြစ်နိုင်ဘူးဒီတဲ့ကြီးတဲ့မိထောက်ကတနည်းအားမှရှိရမယ်အောက်ထပ်မှဖြစ်လိမ့်မယ်ဒီလောက်ပမာဏကြီးရင်ဒီတိုက်ကြီးကပြိုနိုင်တယ်အဲ့ဒါကျွန်တော်တွေးမိလို့စဉ်းခိုင်းတာပါတဲ့ဆိုတော့အဲ့ဒီမှာအဲ့ဒီလိုစဉ်းစားတဲ့နေကသူက professor daniel kamen ရဲ့အဲ့ဒါ intuitive thinking ဒီမိသားဘဝကသူက10နှစ်လောက်မိသားအတွေ့အကြုံရှိပြီလေမိသားအတွေ့အကြုံမှာသူကမိခိုးဘယ်လိုထွက်ရင်မိလောင်တဲ့အခြေအနေကဘယ်လိုမိထောက်ပမာဏအဲဘယ်လောက်ရှိရင်အပူချိန်ဘယ်လောက်ရှိမယ်ဆိုတာသူ့ရဲ့အတွေ့အကြုံကသိတယ်သူဒီမိလောင်တဲ့အခန်းရောက်တဲ့ချိန်မှာသူကြုံတွေ့ရတဲ့မိထောက်ပမာဏနဲ့အပူချိန်နဲ့ပုံမှာသူချက်ချင်းသိတယ်ချက်ချင်းသိလိုက်တယ်သူ့အတွေ့အကြုံကသိတာအဲ့ဒီစဉ်းစားနည်းနဲ့သူကသူ့လူတွေကိုသူစဉ်းခိုင်းလိုက်တာအဲ့ဒါကသူ့ရဲ့ရဲဘော်တွေသူအသက်ကယ်လေးရရောက်တယ်လေ။အဲ့ဒီလိုမျိုးစဉ်းစားနေကဒါ intuitive thinking ။ဒါအဲ့ဒီဒါကျွန်တော်တို့လူတိုင်းမှမရှိနိုင်ဘူးအတွေ့အကြုံလူတွေ။ဒါအတွေ့အကြုံရှိတဲ့ဒါမိသက်သမားတွေအတွေ့အကြုံရှိတဲ့စစ်မြေပြင်မှာဥဆောင်နေတဲ့သူတွေ။ဆိုတာတို့ကချက်ချင်းဆုံးဖြတ်ရတယ်လေ။ချက်ချင်းဆုံးဖြတ်တဲ့လူတွေကအတွေ့အကြုံများများလူတွေ။အတွေ့အကြုံလေ့လာမှုများများလူတွေ။အတွေ့အကြုံလေ့လာမှုနဲ့ကိုယ့်ရဲ့ပင်ကိုယ်ကနေသိနေတဲ့အသိနဲ့ဆုံးဖြတ်တာမျိုးပေါ့။အဲ့ဒါမျိုးဆိုရင်တော့ဒါမှန်ကန်နိုင်တယ်။အဲ့ဒါ intuitive thinking ပေါ့။ခုအခုနကျွန်တော်မေးခဲ့တဲ့ကျွန်တော်တို့ဆွေးနွေးပွဲမစကလင်မှာမေးခဲ့တဲ့ကို့ဘဝတစ်လျှောက်မှာဘယ်လိုစဉ်းစားခဲ့တယ်လဲဆိုရင်အခုပြန်တွေးကြည့်ပါကိုစဉ်းစားခဲ့တဲ့ဤတွေမှာဒီလိုဤစိတ်တွေများပါခဲ့သလားအခုနောက်ဆုံးနံပါတ်5မှာကျွန်တော်ပြောချင်တာတော့အခုဒီနေ့ဆွေးနွေးမှာနောက်ဆုံးကနံပါတ်5အကြောင်းပါ critical thinking ဆိုတော့အခုခဏလောက်စက္ကန့်30လောက်မိနစ်ဝက်လောက်စဉ်းစားကြည့်ပါ critical thinking ကိုဘယ်လိုအဓိပ္ပာယ်ဖွင့်လဲအမလူစကလုံးရေးတာတော့ဝေဖန်ပိုင်းခြားစဉ်းစားခြင်းလို့ရေးတယ်ဒါပေမဲ့ဟိုတကယ်အဓိပ္ပာယ်ပေါ့တကယ်ဟိုအဓိပ္ပာယ်ဖွင့်ဆိုချက်ပေါ့ definition ပေါ့ဒါကတော့စကလုံးအဓိပ္ပာယ်ပေါ့ဝေဖန်ပိုင်းခြားစဉ်းစားခြင်းဆိုတာစကလုံးအဓိပ္ပာယ်ပေါ့ definition ဘယ်လိုဖွင့်မလဲစက္ကန့်30လောက်
ဒီ critical thinking ကိုအဓိပ္ပာယ်ဖွင့်ဆိုတဲ့အခါမှာတယောက်နဲ့တယောက်မတူတာတွေ့ပါတယ်ဒီ critical thinking အကြောင်းရေးတဲ့သူတယောက်နဲ့တယောက်က critical thinking ရဲ့ definition ကိုဖွင့်ဆိုတဲ့အခါမှာတယောက်နဲ့တယောက်နည်းနည်းစီကွဲလွဲချက်ရှိပါတယ်အခုဒီမှာကျွန်တော်ရေးထားတဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကဒါကျွန်တော်တို့ foundation ပေါ့ thinking classroom foundation နဲ့အဲကျွန်တော်တို့ foundation ကဒီနိုင်ငံတကာဒီဟိုဒီ critical thinking international နဲ့ကျွန်တော်တို့ချိတ်ဆက်မှုရှိပါတယ် critical thinking international ကဒါဒီ RWCD international consortium RWCD နိုင်ငံတကာအသင်းနဲ့ချိတ်ဆက်မှုရှိတော့အဲ့ဒီ RWCD နိုင်ငံတကာအသင်းနဲ့ဒီ RWCD international ရဲ့အဓိပ္ပာယ်ဖွင့်ဆိုချက်အတိုင်းကျွန်တော်တို့ foundation ရဲ့အဓိပ္ပာယ်ဖွင့်ဆိုတာပါဘူဝံပိုင်းခြားစဉ်းစားခြင်းဆိုတာပါလဲဘူဝံပိုင်းခြားစဉ်းစားသူတယောက်အတွက်တည်ရင်ချက်လက်တွေကိုနားလည်ခြင်းဟာတည်ယူခြင်းရဲ့အစဖြစ်ပြီးအဆုံးမဟုတ်ပါဘူး။ဘဝပိုင်းခြားစဉ်းစားတဲ့ဆူရာမှာအတွေးခေါ်တွေရဲ့နောက်ဆက်တွဲဆိုလိုချက်တွေရဲ့ကိုရှုထောင့်အမျိုးမျိုးကနေစစ်စစ်ပြီးဒီအတွေးခေါ်တွေကိုထောက်ပံ့တဲ့အချက်တွေကိုရှာပြီးရရှိတဲ့အချက်တွေပေါ်အခြေခံပြီးကိုယ့်ရဲ့ယက်တီချက်ကိုရှာဖွေခြင်းဖြစ်ပါတယ်။ကိုယ့်ရဲ့ယက်တီချက်ကိုရှာဖွေခြင်းဖြစ်ပါတယ်။အစကတည်ရင်ချက်လက်တွေကိုဒီဘဝပိုင်းခြားစဉ်းစားခြင်းရဲ့အစကတရင်ချက်လက်တွေကိုဒါဆန်းစစ်တာဒါတရင်ချက်လက်တွေကိုဆန်းစစ်တယ်တရင်ချက်လက်တွေကိုနားလေတယ်ဆိုတာအစပဲရှိတယ်တရင်ချက်လက်တွေကိုနားလေတယ်ဆိုတာအစပဲရှိတယ်အဆုံးသက်ကကြားထဲမှာတော့ဒါစဉ်းစားပြုတ်ကုန်မှုဖြစ်စဉ်တွေရှိပြီးတော့အဆုံးသက်ကတော့ကိုယ့်ရဲ့ယက်တီချက်ကိုရှာဖွေတာပဲကိုကဘယ်လိုယူဆတယ်ဘယ်လိုတွေးခေါ်တယ်ကိုယ့်ရဲ့ယက်တီချက်ကဘာလဲကိုဘာအောင်ဆုံးဖြတ်မှာလဲအဲ့ဒါနောက်ဆုံးစစ်မယ်အဲ့ဒီဖြစ်စဉ်ကဒါ critical thinking မှာဆိုတော့လွယ်အောင်ပြောရရင်ဒါအချက်လက်များကိုစမ်းစစ်ခြင်းကစပြီးတော့ကိုယ်ပိုင်ယက်တီချက်ကိုရှာဖွေတွေ့ရှိခြင်းတွေ့ရှိဖို့အတွက်စဉ်းစားခြင်းက critical thinking ဆိုတော့ကျွန်တော်တို့ကအဲ့လိုအဓိပ္ပာယ်ဖွင့်ပါတယ်ဆိုတော့ဂျာရီရဲ့ဖြစ်စဉ်တွေကတော့ဒါအစဉ်စဉ်ရှိတာပေါ့လေအဲ့ဒါအခုနောက်ပိုင်းဆွေးနွေးချက်ကဒီဂျာရီရဲ့ဖြစ်စဉ်တွေပါပါမှာပါအခုအစနဲ့အဆုံးကိုမှတ်မိလွယ်အောင်ကျွန်တော်ပြန်ပြောချင်ပါတယ်ဘူဝံဘတ်ချာစဉ်းစားခြင်းဆိုတာဒါတရင်ချက်လက်တွေကိုစမ်းစစ်တဲ့ရှိကနေစပြီးတော့တရင်ချက်လက်များကိုစမ်းစစ်ခြင်းကနေစပြီးတော့အဲစိတ်ပိုင်းဆိုင်ရာဖြစ်စဉ်တွေတစ်စင်းတစ်စင်းပြောင်းလဲသွားပြီးတော့နောက်ဆုံးမှာကိုယ့်ရဲ့ကိုယ်ပိုင်ယက်တီချက်ကိုရှာဖွေတွေ့ရှိဖို့အတွက်စဉ်းစားဆင်ခြင်ခြင်းဖြစ်ပါတယ်အဲဒီလိုပြောချင်ပါတယ်အခုဆွေးနွေးကြတာကအဲကျွန်တော်တို့အခုဆွေးနွေးမှာကစာသင်ခန်းတွေကဒီဝေဘန်ဘတ်ချစဉ်းစားတဲ့တက်ကြွစာတင်ယူခြင်းနဲ့ဝေဘန်ဘတ်ချစဉ်းစားခြင်းရှိတဲ့စာတင်ကောင်းကြောင်းစာတင်ငန်းတွေအကြောင်းကျွန်တော်တို့ဆွေးနွေးမှာအခုဒီစာတင်ငန်းတွေကိုတော်တော်များများပညာရေးမှာတိုက်တွန်းပြီလေပညာရေးမှာအဲစာတင်ကြတဲ့နာမှာ critical thinking ရှိဖို့ critical thinking skill ကိုမြှင့်တင်ဖို့ဆိုပြီးတော့ပညာရေးကဏ္ဍမှာအဲတော်တော်များများဒါပြောလာကြပြီအဲ့တော့ဘာကြောင့်စာတင်ငန်းတွေမှာဝေဘန်ဘတ်ချစဉ်းစားခြင်းလိုအပ်တာလဲဘာကြောင့်လိုအပ်တာလဲရှိတဲ့ဝါစာသင်ငန်းတွေကဒါဆရာကလေ့လာထားတာကိုတပည့်တွေကိုပို့ချတာနိရှိတဲ့ဝါစာသင်ငန်းတွေကအဲဆရာကလေ့လာထားပြီးသားကိုတပည့်ကိုပို့ချတာဆိုဒီအဲ့ဒီနီးနဲ့ကျွန်တော်တို့သွားခဲ့ကြတာနိသွားခဲ့ကြတာအခုဒီနေ့ခေတ်ကကျောင်းသားတွေကိုဝေဘန်မန်ချာစဉ်းစားဖို့အတွက်တိုက်တွန်းလာတယ်ဝေဘန်မန်ချာစဉ်းစားဖို့အတွက်တိုက်တွန်းလာတယ်ဘာကြောင့်လဲဆိုတော့အချက်နှစ်ချက်ကျွန်တော်ထောက်ပြခြင်းပါတယ်ပထမချက်ကဒီနေ့ခေတ်ကသတင်းနည်းပညာပေါက်ကွဲဖို့ဒီနေ့ခေတ်ကဒီအင်တာနက်နည်းစနစ်တွေကြောင့်သတင်းချက်လက်တွေမြန်တယ်လေအခုဆိုရင်ကျွန်တော်တို့လက်ထက်မှာရှိတဲ့မိုဘိုင်းဖုန်းကနေပြီးတော့ဒီကမ္ဘာနေရာတစ်ခုမှာဖြစ်နေတဲ့အဖြစ်အပျက်ကမိနစ်ပိုင်းတွင်ကျွန်တော်တို့စီရောက်လာသတင်းချက်လက်တွေရောက်တယ်တခြားသူတွေရဲ့အတွေးခေါ်တွေယူဆတွေရောက်တယ်ဆိုတော့ယဉ်ကျေးမှုဆိုင်ရာတွေစီးပွားရေးဆိုင်ရာတွေနိုင်ငံရေးအကြောင်းအရာတွေမျိုးစုံကျွန်တော်တို့ရှေ့ကိုရောက်လာတယ်မိနစ်ပိုင်းတွင်ရောက်လာဆိုတော့အဲ့ဒီသတင်းနည်းပညာပေါက်ကွဲမှုဖြစ်တဲ့အခါကျတော့သတင်းချက်လက်တွေရောက်လာတဲ့အခါကျတော့အဲ့ဒီတရင်ချက်လက်တွေမှာအမှန်လည်းရှိတယ်အမှားလည်းရှိတယ်အမှန်တဝက်အမှားတဝက်လည်းရှိတယ်ဆိုတော့လိန်ညာလှည့်ပြားထားတာတွေလည်းရှိတယ်ဆိုတော့အဲ့ဒီလိုမျိုးဟိုတရင်ချက်လက်တွေများတဲ့အခါမှာဘယ်အမှန်နဲ့ဘယ်အမှားတယ်ဆိုတော့စဉ်းစားဆုံးဖြတ်ဖို့လိုတာလေလीဘယ်ချက်ကိုလက်ခံမဲဘယ်ချက်ကိုလက်မခံဘူးဆိုတော့အဲ့ဒီအတွက်အရင်တုန်းကရှေးရခင်ကတော့တရင်ချက်လက်တွေမြန်ဆန်မှုမရှိတဲ့အချိန်ပေါ့လွန်ခဲ့တဲ့အခုလိုအင်တာနက်တို့တယ်လီဖုန်းတို့မပေါ်သေးတဲ့အချိန်ကတရင်ချက်လက်တွေမြန်ဆန်မှုရှိတဲ့မရှိသေးတဲ့အချိန်ကတော့ဆိုဆရာတွေမိဘတွေကရှင်းပြလို့ရတယ်ဒါဒီအကြောင်းအရာတွေရှင်းပြလို့ရတယ်ရှေးခေတ်ကဒါကတော့လက်ခံသင့်တယ်ဒါကတော့လက်မခံသင့်ဘူးဒီနေ့ခေတ်က
Siari Mibari, Shimbiawo, Chima, Yaukingo, Kaleri letter, the Rinchelady, a yawn. Yawn, a mumu yawn, maybe, the Rinchelady yawn, maybe, that bony yawn, maybe, a duiko, mumu yawlavi, the Warapiana, Leshide, Aradigo, Kaleri Kuranga, Chichin Song Piero, Chichin Song Jam, Diosa, Lacandina, Lemakan Nibla. Eddie to a lo Song Pian nine day, Song Yilu, Eddie Song Yiga, critical thinking man. The naked Nibina, Pogwe Mujo. Ludain Ludaima, Lungerigo, Lugidio, Ludain Ludanga, the Gushi Yaula, the Rinchaletigo, Sansim, nine boot, critical thing in Luat. Daga, the Dinikege, Luachep. Tudia Cheka, General Pinya, the Uden Nipinja, Lila the Uden Nipinja. Lila the Yumuma, Dima, the Chadu, then like the Dai, Agon Sound like Dam, Hope Penne. The Chadu, no Dai Chale Dai, Agon Sound like Dam, Hope Penne. Kubago sends us in your Bima Yare. Tinian di Samu, Kobago sends us in Jimmy Mayareti. Daga General, the Buddha Badari swing, Milwene, the Buddha Hojagere Tiaya swing, the Kalamatoma, the Tinsha Bare, the Baguma, Mayua, Go Siadama, Biorale, Mayune, Sao Jan, Chausarima, Balule, Mayune, Kone, Yini, Du Biolule, Mayune, Kobago sends us in Jim Bidoma, Jumbo. So Eddie Nilame. Tinyango, Erino Linane di Sapu, Kurai Lila Ato Biroma, Kurai Singi Biroma, Tinyan di Sapu. Tajano, the Voda Badao, the Uboma Pida, Bada, Badaine, Messaimau, Badae, the Kurene, Messaimau, da Generue, Tinyan di Samu, the Bodiaga, Bada Rang, Gogo Yujimu Daima, Ne Jongwe Mare, Gogo Yujimu Dain to a Jongwe Mare, Tinyan di Sapu in the Bodia. So the Zondia Lila Rekama, the Chadu de Piola de Tai, Malaytam, Hopene. Kurain Susan Sinjin Bima, Majure, Tinian di Samu Mu. Eddie Chetti Jow, General Dineke Satanganiga, the Wuban Macha Sensare Satangani. Tejas at the Eugene, Wuban Macha Sensare Satangani. People Lures, Ra, and D. Chetti Jow, Luat Jow Genoa, and the Yojamane. So Kurain Tinian di Samus, or Bajan Kurain Tinian di Samus, a critical wisdom. Tinyanga to Kubago Ato Sibuima Yare Tinya Aramata Mushida. The Kurain Ato Bidama Kurain Tinian Bido Kurain Lenya Korani, Kurain Lenya Tija. Eri Tinya Yabu, the General Bao Jayava Lila Lila, General Nizin the Unire, the Nizin General Tincha Tape and Tamai Sashi, the General Jounding Azari, the Ude come of a pissy, Luboa Jong, the Ude come of pissy, the Nanga E. Jowney, Siwa E. Jowney. Bajong Yavet, then you, Kurain Sinjin, Sinza Sinjin, be my yareti. The Chadu Biola Lu Jonai Damo. Koya Jinni de Dia Biola Lu Jonamo, Kosia Biola Lu, a Mamelo Jonamo. Kurain Sinza Sinjin, or Dajong Malas, or Chujong Sinjin Mune. Kuna, we were Major Sinza Jin, Koyashi, a Chelet diploma. The PDB Sinza Sinjin, you know, not so ma, or Diluba Lalu, Titore, deep. Ara critical wisdom. Any critical wisdom Yabu to General Sadengama. The critical thinking to it. Now, General Sadding Animali, the Kakechi da Bali, so General Asin La Shidare, Asin La Shilare, Athenian Nipo, General Lumuria Asin La, Nangani Asin La, Yijimu Senaria, Shilare, the Athenian in it, the Kurain Senna Sinian and Nakujama, Tawabido Kakechi. And I general Bamatu Chatuilis, so General. The critical thinking or studying anima, stone, nangamanga, tonsejo, she did it. A good on Macau Tema, General Dia, the Longani Sarichin, or Nangamon Tonsejo, Pom, we don't look at. So General Pigaret, Tolinit, Ninga, Tolinit Donga, the Ashama, critical thinking, tone, Pinyai Puri, General Niboma Sone, Niboninga Maso, Niboninga, Katamandu Masone, or Niboninga, Pinyai Wunji, General Sunniwe would lie. Laro to Biora region of Matare, through Nipponing Tagaduri Mare, who were major since I would Muarama Tetare, Muarama Teta, Tavim Maomi Mure, but only so Nipoga, a Saint La Dignani, Lomode, a Saint La, the Hindu, a Uwarasaya Dignani, through ye Jinjemusaya Dignani, Lomone, etre. Eddie Dignani go, a potter beetle, good and send us in your mumma, Tasi Pitte, so Eddie check Leo. Nipoye, Pinai Winji, a pure religion of mummy. Hello, General, General Gurain Lady Harigo, the Letri Sunu de Tiopiare,
ဆရာဆရာမတွေစာသင်ခန်းမှာသင်နေကျွန်တော်တွားကြည့်တယ်သူတို့ ਨੇ ဆွေးနွေးတဲ့အခါမှာအဲ့ဒီအခက်ခဲရှိတယ်အဲ့ဒါကျွန်တော်တို့ဒီ conventional wisdom ဆိုတာကျွန်တော်တို့ဘာသာရေးရရှိလာတဲ့အသိဉာဏ်ကြီးယဉ်ကျေးမှုရရှိလာတဲ့အသိဉာဏ်ကြီးဘိုးစင်ပေါင်ဆက်ပေါ့ကိုဘိုးဘွားပြည်ပင်ကအဲထရှိခဲ့တဲ့အသိဉာဏ်ကြီးအဲ့ဒါတွေကိုကျွန်တော်တို့ဆွဲလန်းနေတဲ့အခါကျတော့အဲ့ဒီအပေါ်မှာပဲကျွန်တော်တို့ဆွဲလန်းနေလေဒီနေရာမှာကျွန်တော်ပြောချင်တာကဒီအစဉ်လာအသိဉာဏ်တွေမှားတယ်လို့ပြောတာမဟုတ်ပါဘူးယဉ်ကျေးမှုကရလာတဲ့အသိဉာဏ်တွေဘာသာတရားကရလာတဲ့အသိဉာဏ်တွေကိုမှားတယ်လို့ပြောတာမဟုတ်ပါဘူးအဲ့ဒါတွေကိုမစင်ကျင်မဲနဲ့လက်ခံလိုက်တာအဲ့ဒီအလေးထားကအခုထိစာသင်ခန်းထိဆွဲလာတယ်စဉ်းစားဆင်ခြင်တာမလုပ်ဖဲနဲ့လက်ခံလိုက်တယ်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံပညာရေးတခြားလုံးအဲ့လိုရှိခဲ့တယ်နိစာအုပ်တရားစာအလွတ်ချက်ဆိုအလွတ်ချက်တာပဲအလွတ်ချက်ဆိုအလွတ်ချက်လိုက်တာပဲဆရာရေးထားတဲ့စာရေးစာကုန်းအတိုင်းအလွတ်ချက်ပြီးတော့ဖြေတာပဲကိုယ်ပိုင်ဉာဏ်နဲ့ရေးတယ်ဆိုတော့တော်တော်ရှားတယ်ဆိုတော့ဆရာပေးလိုက်တဲ့စာရေးစာကုန်းချက်တယ်အပြင်ကအထူးထုတ်ကစာရေးစာကုန်းတွေချက်တယ်ချက်ပြီးတော့ဖြေကြတာပဲဆိုတော့အဲ့ဒါကကိုယ်ပိုင်စဉ်းစားတဲ့အသိဉာဏ်မဟုတ်ဘူးအသိဉာဏ်မဟုတ်ဘူးဒါဥပမာမြင်သာတဲ့ဥပမာပြောတာပါဘာတရအတိုင်းမှာအဲ့ဒီလိုပဲကျွန်တော်တို့ចောင်းသားတွေကကိုယ်တိုင်စဉ်းစားဆင်ခြင်တာမဟုတ်ဘဲနဲ့ဆရာပြောလိုက်တဲ့အချက်တိုင်းပဲမှတ်လိုက်တယ်စာအုပ်ထဲမှာပါတဲ့အတိုင်းပဲမှတ်လိုက်တယ်ဒါကဘာလဲဆိုတော့အစဉ်လာဆွဲလာတဲ့အဲနီလန်တိုင်းတွားနေကြတယ်ကျွန်တော်တို့အဲ့ဒါကိုဖောက်ထွက်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့စဉ်းစားဆင်ခြင်မှုတွေတိုက်တွန်းခြင်းနဲ့အခုကျွန်တော်တို့ယဉ်ကျေးမှုဆိုင်ရာအသိဉာဏ်တွေကိုလည်းပြန်စဉ်းစားဆင်ခြင်ပြီးတော့မှအဲအော်ဒါကြောင့်ဒီလိုပြောပါလားဆိုလက်ခံလိုက်ဖို့ခုကျွန်တော်တို့ဒီနိလန်းတွေကိုလေကျွန်တော်ဗုဒ္ဓဘာသာဖုံးတော်ကြီးတွေနဲ့လည်းဆွေးနွေးတယ်ခရစ်စတန်ဖုံးတော်ကြီးတွေနဲ့လည်းဆွေးနွေးတယ်ဒါခရစ်စတန်ဖုံးတော်ကြီးတွေကလည်းသူတို့ကျမ်းစာတွေလည်းတင်တယ်သူတို့အတန်အဝါဒီစာတင်ကြောင်းတွေလည်းဖွင့်ကြတယ်ဗုဒ္ဓဘာသာဖုံးတော်ကြီးတွေလည်းလားတူပဲသူတို့ဘာကကြောင်းတွေသူတို့ကျမ်းစာကြောင်းတွေရှိတယ်ဘာကကြောင်းတွေရှိတယ်အဲသူတို့ဒီနိလန်းတွေတုံးတယ်ဒီခရစ်စတန်ဖုံးတော်ကြီးတွေရောဗုဒ္ဓဘာသာဖုံးတော်ကြီးတွေရောတုံးကြတယ်တုံးတော့ဒီခရစ်စတန်ဖုံးတော်ကြီးတွေဆိုရင်ဒါသူတို့ရဲ့ဟိုဟာကျမ်းစာကိုဘိုင်ဘယ်ကို critical thing နီးနဲ့တင်တယ်ကျွန်တော်နဲ့အဲကျွန်တော်တို့နဲ့ကျွန်တော်နဲ့ဆွေးနွေးတဲ့ဒီဗုဒ္ဓဘာသာဘုန်းကြီးဆိုအလားတူပဲဗုဒ္ဓကျမ်းစာတွေလည်း critical thing နီးနဲ့တင်တယ်ဗုဒ္ဓကျမ်းစာကိုဒီတိုင်းအလွတ်ကျက်လိုက်တာမဟုတ်ဘဲနဲ့ကျမ်းပိုက်တွေကိုအလွတ်ကျက်တဲ့ဂါထာတွေကိုအလွတ်ကျက်လိုက်တာမဟုတ်ဘဲနဲ့ဟောဒါကြောင့်ဗုဒ္ဓကဒီလိုပြောခဲ့ပါလားဆိုတဲ့အဲစဉ်းစားဆင်ခြင်မှုမှာလက်ခံရအဲဒါကြောင့်ဒီမှာဒီနေရာလေးမှာကျွန်တော်တို့အစဉ်လာမှာအဲ့ဒီခက်ခဲရှိတယ်ဒီ critical wisdom နဲ့ conventional wisdom နှစ်ခုကြားမှာအတားစီ conventional wisdom ရဲ့အစဉ်လာကကျွန်တော်တို့မှာတားစီဖြစ်နေတယ်အဲ့ဒါကိုကြော်လွှားလိုက်ပေါ့အဲ့ဒါလေးကျွန်တော်တိုက်တွန်းခြင်းနဲ့ဒါကကျွန်တော်ဥပမာပေးခဲ့တာဒါအစဉ်လာဒီဘာသာရေးဆိုင်ရာအသိဉာဏ်တို့ညီချင်းမှုဆိုင်ရာအသိဉာဏ်တို့ဒါလူမျိုးတွေဆိုင်ရာအသိဉာဏ်တို့ဆိုတော့ကျွန်တော်တို့ဒီနေ့ခေတ်ကဒါသူတေသနာတွေမှာလည်းလာတူပဲဒီနေ့ပညာရေးမှာလုပ်တဲ့ဒီ constructive learning theory ဒီ constructive learning theory ကဒီနေ့ခေတ်မှာလုပ်တဲ့သူတေသနာကလည်းဒါရှေးရခင်ကရှိခဲ့တဲ့ဒါဒီ critical wisdom ကိုတည်ဆောက်ဖို့ဆိုရဲရှေးရခင်ကရှိခဲ့တဲ့ဒါအသိဉာဏ်ဆိုင်ရာတည်ဆောက်မှုသဘောတရားတွေကိုသူတေသနာမှာလည်းတွေ့ရှိတယ်အဲ့ဒါသူတေသနာလုပ်ခဲ့တာကိုပညာရေးတက်သူကျောင်းသားတွေအားလုံးသိပါတယ် Piaget တို့ Vygotsky တို့ John Dewey တို့ဒါသူတို့ဒီအကြောင်းအရာတွေရေးလေရေးတာရေးထားတဲ့စာအုပ်တွေလည်းရှိခဲ့တယ်သိပါတယ်ဒီကျွန်တော်တို့စာသင်ခန်းတွေကကိုယ်တိုင်လေ့လာသင်ယူပြီးတော့ကိုယ်တိုင်အသိဉာဏ်တည်ဆောက်တဲ့စာသင်ခန်းတွေဖြစ်ဖို့လိုတယ်။အဲဒါကိုကျွန်တော်တို့ဒီမြန်မာနိုင်ငံစာသင်ခန်းတွေပြောင်းလိုက်ဖို့လိုတယ်။ဆိုတော့မြန်မာနိုင်ငံစာသင်ခန်းတွေကတလျှောက်လုံးပါလေ။ကျွန်တော်တို့စဉ်းစားဆင်ခြင်တာမလုပ်ခဲ့ရဘူး။ဒီနေရာမှာကြားဖြတ်ပြောချင်တာလေကျွန်တော်ဘာလို့ဒီစိတ်ကူးတွေရလာတယ်လဲ။ဆိုတော့ကျွန်တော်ဒီပညာရေးလေ့လာတဲ့အခါကျတော့ကျွန်တော်ပထမနှစ်ဆုံးနေ့ကပြောခုပါတယ်ကျွန်တော် scholarship ရတဲ့အတွက်အင်္ဂလန်နိုင်ငံမှာကျွန်တော်ကျောင်းတက်ခွင့်ရခဲ့တယ်။ကျတော့ကျွန်တော်လေ့လာတာကဒါပညာရေးမူဝါဒတွေလေ့လာတာလေပညာရေးမူဝါဒတို့ဒီညွန့်နှံတို့ပညာရေးစနစ်တွေလေ့လာတာပေါ့ပညာရေးစနစ်လေ့လာတဲ့အခါမှာကျွန်တော်အထူးပြုနှိုင်းယှဉ်တာကဒီအင်္ဂလန်နိုင်ငံရဲ့ပညာရေးစနစ်အဆင့်ဆင့်ပြောင်းသွားပုံနဲ့မြန်မာနိုင်ငံရဲ့ပညာရေးစနစ်အဆင့်ဆင့်ပြောင်းသွားပုံအဲ့ဒါကိုကျွန်တော်နှိုင်းယှဉ်လေ့လာတာပါဘာကြောင့်လဲဆိုတော့မြန်မာနိုင်ငံကအင်္ဂလိပ်ကိုလိုနီဖြစ်ပူတယ်မြန်မာနိုင်ငံရဲ့ပညာရေးစနစ်ကအင်္ဂလိပ်ရဲ့စနစ်ကိုယူထားတာဒါပေမဲ့ဒီနေ့ခေတ်အင်္ဂလန်မှာရှိတဲ့ပညာရေးစနစ်နဲ့မြန်မာနိုင်ငံမှာဒီနေ့ကျင့်သုံးနေတဲ့စနစ်ကရမ်းကွာသွားတယ်။စားရအောင်ကျွန်တော်နှိုင်းရှင်လေ့လာတာပါ။ဒီပညာရေးစနစ်နှစ်ခုကိုအဓိကနှိုင်းရှင်လေ့လာတာပါ။အဲဒီမှာကျွန်တော်လေ့လာခဲ့တဲ့နောက်ဆုံးမှာကျွန်တော်မှတ်ချက်တစ်ခုရေးလိုက်တယ်ကျွန်တော်ရဲ့ညီကုံးမှာ။ဒီမြန်မာနိုင်ငံရဲ့ပညာရေးစနစ်ကမြန်မာနိုင်ငံမှာရှိတဲ့ကျောင်းသူကျောင်းသားတွေရဲ့စဉ်းစားတွေးခေါ်မှုကိုအဟံတာဖြစ်စေတယ်ဆိုကျွန်တော်ရေးလိုက်တယ်။ဒါကျွန်တော်ရဲ့တွေ့ရှိချက်တွေတခုပေါ့မှတ်ချက်ပေါ့။ဆိုတော့မြန်မာနိုင်ငံရဲ့ပညာရေးစနစ်ကမြန်မာနိုင်ငံကကျောင်းသားတွေကို
Yes, since I lulla swa, since I do komugo, and I pissed it, you like. The Ari Chelly General, you like only. So Arago, Geno Saranga, Geno, who are published locally, Lodo, Geno Saran, Pian will like the Cajero. Ari, the Oslo Nangama Lode, Mimaning and John Sunuwe, much no paid. So Mimaning and John Sunuwe are the Aran, the Grin, the Tongu Negawa, the town Ditten, the town to Kunit, the town Gunne, the Grin, the Tongu Nega. The Oslo Nangama, the Oslo Degduma, Lode, Mimaning and John Sunuwema, Mimaning Aye, Nangayero, Siboyero, Sunuretama, Pinayakis Alepari. Genogo, Mimaning Aye, Pinayago, Tonda Pussy, Payday Catro. Genoale, Lola Lab, Mimaning Aye, Pinas Niku, Lila Tarapido. Geno Lila Dushijaku, Geno Pure. Pure, Geno Lila Jaga, the Mimaninga, English, Trotobi, Lula Yare Ching and Sabido. A Geno Saran Busure Ching Tipo. People do them with Lila, Aradijan or Piopiare. Piopia will now so much know a culture could take your light. Mimaning a pinya is in a car. Mimaning a John Adi, since I do come over, hunt up his cities. Arabio video. The now cannot narrate in general. Lichen now soon you will hope your way be door or cannot narrate in general. Geno, a mute me GTO Lano said, the Camarema. Lano said video. The true she would open an anima, studying anima. Critical thinking tone and listening to Tony Vida. So, Arali La Bureau. Tijanoga, Yamaning and Jaunari, Kurgo Dingi, Maya Woosra, Vejano Tide. Yamaning and Pinya Sinijau, Yamaning and Jaunariga, Kurgo Dingi, Lum Mayagil. Time a Kurgo Dingi Yao, below Lum Lesser, Eddie Chinka, Jano Madigil. So, Eddie mute me, La Bureau, Jano, are dead already. A she would rob banning anima. We were major Sinzar and Nisinity, Tony, so Jano same with Zara to Nejano, Sagabio Vide, Mesu Puebide. Puebido now, Jano, time would be a yolaro. Through ye, Nilagan Paytail, through ye, the critical thinking, Arbu City, through Kora, Arbu City, reading and writing for critical thinking, Sadding Anima, Woman Major Sinzar and Nisinity, Ne sign a conference could you know Payt. Payto, Genoa H and Timer, Geno Lelema Bobid, Geno Visa Shamesro, and through a bureau, through Nanga, a conference of the Romania, through Nanga Visa Jushausam, the good visa on arrival yard. Lama Bullet, General Letuarelli, Lena Letin, Pin, Cordore. Cordore, General Romania, Bucharest, Lise Yaude, Yaudo, General Immigration Piado, General Pimipiado, Genoa, Arima, Visa Lure, so General Conference Capure, Visa Mulu, their visa arrived, Miaud, Arane General Conference Co, Immigration Shima, General Ponsetti, General Drupunaba Pitare, Conference can organize out. General Lise Yao Navy, General Immigration, Bimu, through Pombeva, Officer of Pombe Lai Bas, General Pomo, Immigration Officer, General Pilai. Piro through Chinin Zagar Bure. Pure Bido, through Badas Gana Bure, General Namle, Bapio, General Immigration Officer, Kana Sauma, and with a General Tango de Coo Nune. A Tango Masana, Kono Konune, Ari, the Nina Tanya, Loma Moko, Nesalina, General, and Lise Tama, did I go to Tiny? Tango Moma did I Tiny? So Nasalinai, Jaroma, now the knee, Geno, now the knee, Lizzie Chadde Chimbo, now Eddie Chayama, Geno Corbido, Geno, when we may be nine wood, so through a reject of that. So through Shimbiare, through visa arrival guard, a passport will be there. So Geno Eddie Chayma, Geno Passport, Machido, Geno England, my Jountain in it, Geno Passport at the Danko, Doro, Genoa, travel document in the yard. So travel document, Nanga Ecolum whenever. Nero Geno Araga, Passport Mohogu, that he dollar yare, that I'm a travel document, Niga, Visa Palma, to Tessayan Nangu, Tolu yard. So Eddie Ubria through my sheet, Arajan Geno through Ubria, a woman Mapinema, who is a Geno, Arab Pianare, a conference Matea, and a time Pianaro. Conference Ma, Geno Drea Piano, Geno Lare, Tayen, Lise de Matia Netanya Sounding, that you may win women yagam, so Geno through Sana Bido, Pamoka Nia. A conference at PO through a season at Pamoka near Tango Laila, General Netuide, through Nisinity Shimbiare, Shiva General Ajaidi, Arane, and through near Nisinity Lugines, or General Drushima, the Nippo, the Nanteyar, the Nit and Nanteyar, General Di Nisinity Yalaraba, Rada Japia Lubioraba. So General Mimaninga, a Sadding Anima, a woman major, the Sinzare Sadding Anni Pipu Lure, Taime General Taito Larali, the General Ne. I do load the Diana Pinai Puerima, the Nisinity through the Don't the Chu Domi, Baka Johnny Domi.
so ba atasi phit le so ro samuwe snit ga atasi phit di bowa mae cha sin sa chin lut de ka ma samuwe snit ga atasi twa phit so samuwe snit ji ga lwan mo tha de ka cha klei ri ga samuwe aw mu sia ri ga le klei ri samuwe phie bo twa be pyin sin pe ya de a chain dai aw ma phit me li a hi do chang da ri ga le sin sa ni bo the ko sa au the ya sa au a lut ya ma samuwe phit nai ma ho a hi twa sa au the ya sa au a lut jet da be pyan twa de pero ba ga chang ni taim ma aw mi mu samuwe snit lwan mo de niya ri ma aw mi be ma aw mi ne so samuwe snit ko pyin lite de wa christian phaya chang ni ya phwin ne chang ni ga tru asuwa snit ko ma lite do pi ma asuwa snit ko ma lite do be ne tru pinya ye snit ko pyin lite do samuwe snit pyin lite de twa bo wan mae cha sin sa chin lu lu ya twa so myanmar ning ga ma di myanmar ning ga chang ni ma se ma aw mi ne che ka samuwe snit cha မအောင်မြင်ဘူး ဆို အဲ့ဒါမူဝါဒပြောင်းမှုလို့လေ ဆို ဒီမူဝါဒမပြောင်းမချင်းရတာ ဒီ woman mentor နေ စနစ်တွေ လုပ်လို့မရအောင် နောက်ပိုင်းမှာ ဒီ CCA ဆိုပြီးတော့ လုပ်လာတယ်လေ ဒါ JICA ဂျပန်ရဲ့အကူအညီနဲ့ဖြစ်နေတယ် ဒီ CCA လောက်လာတဲ့အခါ CCA လဲအလားတူပဲ ဒါ CCA ကတော့ Chinese Center ပေါ့ Active Learning ကိုလုပ်တယ် ဒါပေမဲ့ तू ကလဲစောင်းမွေးစနစ်ကြောင့် ရေရှည်မှာ Active Learning မဖြစ်ဘဲနဲ့ စာကျက်တဲ့အစင်ပဲပြန်ရောက်တာ ဆို အဲ့ဒီဟာ စောင်းမွေးစနစ်ကြီးက လွှမ်းမိုးနေတယ် အဲ့ဒီအတွက်ဒီမှာဂျာဖြတ်ပြောချင်တာကကျွန်တော်တို့မြန်မာနိုင်ငံမှာဟိုဝူဘန်မန်ချက်စဉ်းစားတဲ့စာသင်ခန်းတွေဖြစ်ဖို့ဆိုရင်အဲ့ဒီဆောင်မွေးစနစ်ကြီးကိုပြင်လိုက်မှရတယ်ဒီဝူဘန်မန်ချက်စဉ်းစားတဲ့စာသင်ခန်းတွေအများကြီးရှိလာပြီလေအများကြီးရှိလာပြီဆိုတော့ကျွန်တော်တို့မြန်မာနိုင်ငံကတော့အခုအောင်မြင်တာကတော့အဲ့ဒီဟိုဟာ church based တွေပေါ့ ခရစ်ယာန်ကိုပိုင်စနစ်ကသွားတဲ့ချတ်ဘေ့စ်တွေမှာအောင်မြင်လာတယ်အစိုးရဆောင်မွေးစနစ်ကိုဝင်တဲ့ပညာရေးစနစ်ကတော့တိတ်မအောင်မြင်ဒါပေမဲ့နိုင်ငံတကာကလွတ်လပ်တယ်လေဒီမိုကရေစီနိုင်ငံတွေမှာလွတ်လပ်တော့အခုဒီမှာရေးတဲ့အချက်တွေကဝူဝမ်မန်ချက်စဉ်းစားတဲ့စာသင်ခန်းကကျောင်းသားတွေတွေ့တက်မှုကျောင်းသားတွေဘယ်လိုတွေ့တက်လာလဲဆိုတော့အရင်တုန်းကဝူဝမ်မန်ချက်စဉ်းစားခြင်းမရှိတဲ့အချိန
ပဲအဖြေပေါ့ကျွန်တော်တို့မှတ်မိပါတယ်ကျွန်တော်တို့ငယ်ငယ်ကဘယ်ဘာသာပဲဖြစ်ဖြစ်သိပ္ပံပဲဖြစ်ဖြစ်တမိုင်းပဲဖြစ်ပထုပဲဖြစ်ဖြစ်အဲဆရာမကရှင်းပြပြီးရင်ရှင်းပြတာတော့မဟုတ်ပါဘူးမှတ်စုခေါ်ပေးတာပါမှတ်စုခေါ်ပေးတယ်ကျွန်တော်တို့ကလိုက်ရေးရတယ်ဒီခါလေးကျရင်ဆရာမကကြောက်တမုံမှမြေဘူးနဲ့ရေးတယ်နောက်ပိုင်းတော့တော်တော်များများတော့မရေးပါဘူးမြေဘူးနဲ့တော့မရေးဘူးသူပါဇက်ကဖတ်ပြတယ်ကျွန်တော်တို့ကလိုက်ရေးရတယ်ပြီးရင်အဲ့ဒါပဲပြန်ကျက်ရတယ်ပြီးတော့ရင်သူကမိကုန်းနေအဲရေးပေးတယ်မိကုန်းနေဖတ်ပြတယ်မိကုန်းလိုက်ကူရတယ်ပြီးရင်သူကဖတ်စာအုပ်ကိုထဲမှာဘေနာဘေထီကနံပါတ်1မိကုန်းရဲ့အဖြေဘေနာဘေထီကနံပါတ်2မိကုန်းရဲ့အဖြေစကွင်းလေးတွေခတ်ပြီးတော့ကျွန်တော်တို့ကမှတ်ထားရတယ်အဲ့ဒါကျွန်တော်ငငယ်ကအကြောင်းနေတယ်တခြားလုံးမှာအဲ့လိုပဲလုပ်ခဲ့ရတယ်ဆိုတော့ဆရာကပဲအဖြေရပါဆိုတော့သူကပြောတယ်ဆိုတော့အဲ့ဒီအဖြေကဆရာပေးတဲ့အဖြေပဲအဖြေမှစာဝင်းမှလည်းအဲ့ဒါပဲဖြေရတယ်အဲ့ဒါကဝူပန်ဘန်ချာစဉ်းစားခြင်းမရှိတဲ့စာသင်ခန်းတွေကအဖြေတစ်ခုပဲရှိတယ်လို့သတ်မှတ်တယ်။ဆရာပြောတဲ့အဖြေပဲအဖြေမှန်။အဲဒီမြန်မာနိုင်ငံဆောင်းပွဲတွေမှာဒီနေ့ထိအဲ့ဒါလွှမ်းမိုးနေတုံးပါပဲ။ဆရာမဆရာဒီပညာရေးကျောင်းရေးတဲ့ဒီဆရာလေ။အဲသူအများတိုင်းရေးပါတယ်။သူအများတိုင်းရေးတယ်ဟိုဟိုတိုက်စစ်ဆိုတာလေ။ဟိုဒီအမှတ်ပေးစီမင်းနဲ့ကျောင်းသားဖြေတာနဲ့တိုက်ပြီးတော့အဲ့ဒီကြိုက်မှအမှတ်ရတယ်ဆိုတော့ចောင်းသားရဲ့စဉ်းစားဉာဏ်ပေါ်မှာအမှတ်ပေးတာမဟုတ်ဘူးသူတို့တတ်မှတ်ပြီးသားအဖြေပေါ့အဖြေမှန်ဆိုတော့ဘာလဲဆိုတော့တတ်မှတ်ပြီးသားအဲဒီတတ်မှတ်ထားတဲ့အဖြေနဲ့ညီမှအမှတ်ပေးတယ်စနစ်ကဝေဖန်မှန်းချစဉ်းစားခြင်းမရှိတဲ့စာသင်ခန်းမျိုးအဲ့ဒါအဆင့်1ဒီအဆင့်2ကနည်းနည်းလေးတိုးတက်လာတယ်အဆင့်1ကအဖြေမှန်တော့တခုတည်းပဲဒါပေမဲ့နည်းနည်းလေးတိုးတက်လာတော့ဆရာကဓာတ်ရိုက်အဖြေပေးတာမဟုတ်ဘူးねចောင်းသားတွေကိုရှာခိုင်းတယ်အဖြေမှန်ဘာလဲဆိုတော့ရှာခိုင်းတယ်ဒါပေမဲ့ចောင်းသားတွေပြောတဲ့အဖြေကဆရာတတ်မှတ်ပြီးသားအဖြေနဲ့တော့တူရမယ်ဆိုတာဒါဒုတိယအဆင့်တိတ်တော့မကွာခြားပါဘူးဆရာကဓာတ်ရိုက်ပေးတာနဲ့ចောင်းသားကိုနည်းနည်းလေးအဖြေရှာခိုင်းပြီးတော့မှသူ့အဖြေနဲ့ kait မှာအမှတ်ရတယ်သူ့အဖြေနဲ့ဆရာတတ်မှတ်တဲ့အဖြေနဲ့ kait မှာအမှတ်ရတယ်ဆရာတတ်မှတ်တဲ့အဖြေနဲ့မ kait မှတ်မရဒါကလည်းဝေဘာမေချာစဉ်းစားတဲ့အဆင့်မရှိဘူးတင့်တဲ့နှစ်ကဝေဘာမေချာစဉ်းစားတဲ့အဆင့်မရှိဘူးဆရာတတ်မှတ်တဲ့အဖြေတိုင်းပဲမှတ်ရတဲ့အဆင့်မရှိတတိယချက်ကတိုးတက်လာပြီတတိယနံပါတ်3ကတိုးတက်လာပြီအဖြေမှန်တခုတည်းရှိတယ်ဆိုတော့ဟုတ်ရဲ့လားဆိုတော့တန်တရားစိတ်ဝင်လာအဲ့ဒါတိုးတက်တဲ့အဆင့်ပဲအဲ့ဒီအဆင့်ရောက်သွားရင်ဒါတိုးတက်တယ်ဒါကောင်းတဲ့အဆင့်ပဲ
အဲ့ဒါဆိုရင် तू ရှာဖွေတော့တာပဲလေဒါအဖြေမှန်တစ်ခုတည်းမကရှိနိုင်လေဆိုရင်ဘယ်လိုအဖြေများရှိနိုင်လေလဲဆိုပြီးတော့ရှာဖွေတော့နံပါတ်လေးအဆင့်ရောက်သွားရင်ဒါဝေဖန်မိုက်ချစဉ်းစားတဲ့အဆင့်ရောက်သွားတယ်အဖြေတစ်ခုရဖို့အတွက်ကိုဒါအချင်းကပ်ဖို့မျိုးမျိုးနဲ့အဖြေမျိုးမျိုးထွက်တယ်အကြောင်းသားတယောက်နဲ့တယောက်လည်းမတူတဲ့အဖြေတွေရှိတယ်မတူတဲ့အဖြေတွေရှိကိုကိုယ်တိုင်လည်းအခုအချိန်မှာတိထားတဲ့အချက်လက်ကနေရတဲ့အဖြေနဲ့နောက်တစ်ချိန်မှာအတိတ်တွေထပ်ပြီးတော့တွေ့တဲ့အခါမှာရတဲ့အဖြေနဲ့ကွဲပြားတယ်အဖြေမျိုးမျိုးရှိတယ်ဆိုတာလက်ခံ။အဲ့တော့ကျွန်တော်တို့ရဲ့ဝေဖန်မှတ်ချစဉ်းစားတဲ့စာတင်ခန်းကအဖြေမျိုးမျိုးရှိတဲ့စာတင်ခန်း။ဆရာနဲ့လည်းတူချင်မှတူမယ်။ကျောင်းသားချင်းချင်းလည်းတူချင်မှတူမယ်။ကိုယ်တိုင်လည်းဟိုအခုဖြေတဲ့အဖြေနဲ့နောက်ပြီးတော့နောက်တစ်ချိန်ဖြေတဲ့အဖြေနဲ့တူချင်မှတူ။ဘာကြောင့်လဲဆိုတော့ဒီအဖြေတစ်ခုရဖို့ဆိုတာကအကြောင်းချက်တွေအများကြီးတည်တယ်လေ။အကြောင်းချက်တွေပေါ်မှာပြည့်စုံရင်အချက်လက်တွေပြည့်စုံရင်ဒါအဖြေမှန်တဲ့နည်းစပ်တယ်။အချက်လက်တွေမပြည့်စုံရင်အဖြေမှန်နဲ့ဝေးတယ်အချက်လက်တွေအမှားဆိုရင်အဖြေလည်းမှားတယ်အခုဝေဖန်မှတ်ချစဉ်းစားခြင်းကိုအဓိပ္ပာယ်ဖွင့်တာပြန်မှတ်မိမယ်ခြင်းနဲ့အဓိပ္ပာယ်ဖွင့်တဲ့အခါကျတော့ဝေဖန်မှတ်ချစဉ်းစားခြင်းရဲ့ပထမဆုံးအဆင့်ကအချက်လက်များကိုစမ်းစစ်ခြင်းအချက်လက်တွေကမှန်ရဲ့လားအချက်လက်တွေကပြည့်စုံရဲ့လားအပေါ်ယံလေးပဲလားနည်းနည်းရှိုင်းရှိုင်းရှိရဲ့လားပြည့်စုံရဲ့လားအဲ့ဒါတွေကိုအချက်လက်တွေပြည့်စုံပြီးတော့မှမှန်ကန်ပြီးတော့မှပြည့်စုံတယ်မှန်ကန်တယ်ပြီးတော့မှတဖြည်းဖြည်းစဉ်းစားဆင်ခြင်ပြီးတော့မှဩဒီလိုပါလားလို့သိသွားပြီးတော့ရတဲ့အဖြေအဲ့ဒီအဖြေမှအဲ့ဒီအဖြေမှအမှန်နဲ့နှိစက်တယ်ဆိုတော့အချက်လက်မှားရင်ဒါအဖြေလည်းမှားနိုင်တယ်အချက်လက်မပြည့်စုံရင်အဖြေလည်းမပြည့်စုံနိုင်ဘူးဆိုအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ရဲ့ဝေဖန်မှတ်ချစဉ်းစားတဲ့စာသင်ခန်းတွေကမတူညီတဲ့အဖြေတွေလက်ခံတယ်ဒါပေမဲ့ကြိုးကြောင်းဆင်ခြင်မှုလိုအပ်တယ်ဘာကြောင့်ဒီလိုဖြေတယ်ဆိုတော့ကြိုးကြောင်းဆင်ခြင်မှုဒီဆရာကတော့ကျောင်းသားတွေနဲ့ပို့ပြီးတော့အတွေ့အကြုံရှိတဲ့အတွက်ပေါ့ကျောင်းသားတွေရဲ့ကြိုးကြောင်းဆင်ခြင်မှုကိုကြည့်ပြီးတော့လုံလောက်တဲ့အထောက်အထားရှိရလားဆိုတော့ဆရာကလိုအပ်ချက်ကိုဖြည့်ပြီးတော့အဖြေမှန်နဲ့နှိစအောင်လုပ်ပြီးတာအဲ့ဒါတန်ဖိုးရှိတဲ့ချက်ပဲကျွန်တော်တို့ရဲ့စာသင်ခန်းတွေကအဖြေမှန်ကအဓိကမဟုတ်ဘူးအဖြေမှန်ရဖို့အတွက်ဘယ်လိုနည်းလမ်းတွေနဲ့ရှာဖွေတယ်လဲဆိုတာအဓိကပဲဘယ်လိုနည်းလမ်းတွေနဲ့အဖြေမှန်ရအောင်ရှာဖွေတယ်လဲဆိုတာအဓိကပဲဆိုတော့ကိုယ်တိုင်စဉ်းစားခြင်းဆင်ញင်တာမဟုတ်ဘဲနဲ့အဖြေမှန်ရသွားတယ်ဆရာပြောတဲ့အဖြေအလွတ်ချက်ပြီးတော့မှန်သွားတယ်ဘေးကစာအုပ်ဘက်မှာဘေးရတငယ်ချင်းကိုခေါင်းလေးစောင်းကြည့်ပြီးတော့တငယ်ချင်းဖြေတဲ့အတိုင်းလိုက်ဖြေလိုက်တဲ့အတွက်အမှတ်ရသွားတယ်။အဲ့ဒါဘာတန်ဖိုးမှမရှိဘူး။ဘာတန်ဖိုးမှမရှိဘူး။အဖြေမှန်ကိုယ်တိုင်စဉ်းစားဆင်ခြင်ပြီးတော့ရတာမဟုတ်တဲ့အဖြေကတန်ဖိုးမရှိဘူး။အဖြေမှန်အောင်တော့တန်ဖိုးမရှိဘူး။အဖြေမှားခြင်းမှားသွားမယ်။အဖြေကမှားခြင်းမှားမယ်။ဒါပေမဲ့ဘာကြောင့်မှားတယ်ဆိုတော့ဆင်ခြင်နိုင်အဲ့ဒါတန်ဖိုးရှိတယ်။ဘာကြောင့်ငါအဖြေမှားသွားရလဲ။အဖြေမှန်အောင်ဘယ်လိုလုပ်ရမလဲဆိုတဲ့နည်းလမ်းကိုသိတာကမှတန်ဖိုးရှိတယ်။အဲ့တော့ကျွန်တော်တို့စာသင်ခန်းတွေပြင်မယ်ဆိုရင်အဲ့ဒီနည်းနဲ့ပြင်ရမယ်။ကျွန်တော်တို့စာသင်ခန်းတွေကအဖြေမျိုးမျိုးရှိတယ်ဆိုတော့လက်ခံရမယ်ဆိုတော့အဖြေဆရာနဲ့မတူရင်လည်းလက်ခံရမယ်ဒါပေမဲ့အဖြေဘလို့ရလဲဆိုတဲ့အကျိုးချောင်းဆင်ခြင်မှုတော့အကျိုးချောင်းထောက်ထားတော့ပေးရမယ်အကျိုးချောင်းထောက်ထားပေးရမယ်လုံလောက်တဲ့အကျိုးချောင်းထောက်ထားရှိတဲ့ခိုင်လုံနေဆိုရင်အဲ့ဒီအဖြေကအဖြေမှန်းနဲ့နှိစက်တယ်အဖြေမှားရင်မှားသွားပါစေပြန်လဲဆင်ခြင်ပြီးတော့ဘာကြောင့်မှားတယ်ဆိုတာသိသွားတာအဲ့ဒါတန်ဖိုးရှိတယ်ဘာကြောင့်မှားတယ်ဆိုတာသိသွားတယ်အဖြေမှန်ရအောင်ဘလို့နီးလန်းနေနဲ့လောက်ရမယ်ဆိုတော့စိတ်ကူးရသွားတာအဲ့ဒါတန်ဖိုးရှိဆုံးပဲကျွန်တော်တို့စာသင်ခန်းတွေအမှတ်ပေးမှာအဲ့ဒီပဲအဲ့ဒီကြိုးချောင်းဆင်ခြင်မှုနဲ့ကြိုးချောင်းဆင်ခြင်မှုကိုအဓိကအမှတ်ပေးမှာအဖြေမှန်ကအဓိကမဟုတ်ဘူးကြိုးချောင်းဆင်ခြင်မှုအဓိကကြတယ်ဘဝမဲချစဉ်းစားခြင်းရဲ့စာသင်ခန်းတွေရဲ့အဓိကချက်ကကြိုးချောင်းဆင်ခြင်မှုပဲပြန်ပြီးတော့ချုပ်ရရင်အခုကျွန်တော်ပြောခဲ့တာကိုပြန်ချုပ်ရရင်ဒီဝေဖန်မှတ်ချစဉ်းစားတဲ့နည်းစနစ်ပေါ့ active planning and critical thinking တက်ကြွစွာသင်ယူ၍ဝေဖန်မှတ်ချစဉ်းစားသောနည်းစနစ်တွေကဘယ်ဒီဘုံမှာခြေခံလဲဆိုတော့အခြေခံတဲ့အချက်6ချက်ကိုကျွန်တော်ပြန်ပြီးတော့ကျွန်တော်ပြောခဲ့တဲ့ချက်တွေကိုပြန်ပြီးတော့ချုပ်ပြီးတော့ပြောခြင်းနဲ့နံပါတ်1ကတော့ဒီ active planning critical thinking ကအသိဉာဏ်တည်ဆောက်တဲ့သဘောတရားကိုခြေခံတယ်ဒီ constructive learning theory ကိုခြေခံတယ်နံပါတ်2ကဒီဝေဖန်မှတ်ချစဉ်းစားတဲ့စာသင်ခန်းတွေကသင်ယူမှုကိုဗဟုပြုတဲ့နည်းစနစ်ကိုသုံးတယ်ဒီနေရာမှာစကလုံးနဲ့တတိပြုစီခြင်းနဲ့ learning center ဒီများသောအားဖြင့်သုံးနေတဲ့စကလုံးတွေက teacher center student child center student center learner center အဲ့လိုသုံးတာတွေရှိတယ်အဲ့ဒီ teacher center တို့ဒီ child center တို့ student center တို့ learner center တို့ဆိုလူကိုဗဟုပြုတာလေလူကိုဆရာကိုဗဟုပြုတယ်ကလေးကိုဗဟုပြုတယ်ဒါကျောင်းသားပေါ့တက္ကသိုလ်ကျောင်းသားဆိုရင်တော့ child လို့မသုံးမနဲ့ student လို့သုံးတယ် learner လို့သုံးတယ်ဒါအဲ့ဒါဒီအားလုံးကလူကိုဗဟုပြုတာအခုကျွန်တော်တို့ဝေဖန်မှတ်ချစဉ်းစားတဲ့စာသင်ခန်းတွေကလူကိုဗဟုပြုတာမဟုတ်သင်ယူခြင်းကိုဗဟုပြုတာ learning center
ဒီလမ်းကြီးမှာနောက်ကအိုင်အင်ဂျင်နဲ့ဆုံတာတဲ့ဒီတင်ယူခြင်းကိုပို့ပြတာအဲ့ဒါလေးတခုကျွန်တော်အထူးပြုပြီးတော့ပြောချင်တယ်ဒီဝေဝမိုင်းချစဉ်းစားတဲ့စာသင်ခန်းတွေကတင်ယူမှုကိုမှန်နိုင်ထားတာဆရာပြောတာလည်းမှန်နိုင်မဟုတ်ဘူးကျောင်းသားကိုလည်းမှန်နိုင်မဟုတ်ဘူးချိုင်းစင်တာကတော့ကျောင်းသားကိုမှန်နိုင်ထားတာပေါ့ဒါကတင်ယူမှုကိုမှန်နိုင်ထားတာတင်ယူမှုကိုအောင်မြင်မှုအတွက်ဝိုင်းဝန်းပံ့ပိုးတာကျောင်းသားကလည်းတင်ယူမှုကိုလုပ်တယ်ဆရာကလည်းတင်ယူမှုပံ့ပိုးတယ်ကျောင်းကလည်းတင်ယူမှုကိုပံ့ပိုးတယ်ပညာရေးစနစ်တစ်ခုလုံးကတင်ယူမှုကိုတင်ယူမှုကိုအောင်မြင်အောင်ထိရောက်အောင်ပံ့ပိုးတဲ့ learning center အဲ့တော့ active learning critical thinking စတင်ကနေ learning center ကိုကျွန်တော်ပြောချင်တယ်ဒီနံပါတ်3ချက်ကဒီ active learning critical thinking ကတကယ်လက်တွေ့မှာသုံးလို့ရတယ်ဟာစာမူးပဲဖြေရုံလေးအလွတ်ကျက်ပြီးတော့စာမူးပဲဖြေရုံလေးမဟုတ်ဘူးစာသင်ခန်းကထွက်သွားရင်ပြီးသွားတဲ့အမျိုးမဟုတ်ဘူးဘဝတစ်လျှောက်လုံးမှာအသုံးချလို့ရတဲ့အသိဉာဏ်ကိုဖြစ်ထွန်းစေတယ်ဘယ်အကြောင်းအရာလေးပဲဖြစ်ဖြစ်သူ့ရဲ့ကိုယ်ပိုင်ဆင်ញင်လို့ရတဲ့အသည့်ကိုယ်ပိုင်တိသွားတဲ့အသည့်အဲ့ဒါကသူ့ဘဝတစ်လျှောက်လုံးမှာတုံးလို့ရတယ်ဒါလူမှုရေးမှာပဲဖြစ်စေယဉ်ကျေးမှုမှာဖြစ်စေစီးပွားရေးမှာဖြစ်စေကာဏအားလုံးမှာသူ့ရဲ့လေးလာစီးပူးထားတဲ့သူတိဆောက်ထားတဲ့အသည့်ဉဏ်ကလက်တွေ့အသုံးချလို့ရတယ်အဲ့ဒါအကျိုးရှိတယ်နံပါတ်၄ကဒီဝေဝမိုက်ချစဉ်းစားတဲ့နီးစနစ်ကိုရသွားပြီဆိုရင်ကျောင်းသားကသူ့ဘက်သူတင်တတ်သွားတယ်လေအချက်လက်တွေရှာဖွေတတ်တယ်အချက်လက်တွေစမ်းစစ်တတ်တယ်စင်စားဆင်ញင်တတ်တယ်ကောက်ချက်ဆွဲတတ်တယ်အဲ့ဒါဆိုရင်သူ့ဘာသူတင်တတ်တဲ့အတွက်အဲ့ဒါက life learning ပေါ့တစ်သက်လုံးတင်ဖို့အတွက်ထောက်ကူရအဲ့ဒီ critical thinking ရသွားပြီဆိုရင်အခုကျွန်တော်တို့နိုင်ငံကအကြောင်းသားတွေကနှစ်နှစ်နီးပါး၃နှစ်ရှိပြီလေ၃နှစ်ရှိပြီပညာရေးနဲ့ဆက်ပြတ်သွားတယ်ဆက်ပြတ်တော့ကိုယ့်ဘာကိုဘယ်လိုလုပ်ရမလဲဆိုတာကိုဒါနီးလမ်းမရှိနီးလမ်းမရှိတခြားဘေးက wide one တိုက်တွန်းတဲ့အတွက် home learning လို့ဒါ community learning လို့ပေါ်လာတာလေတကယ်လို့ဒါကျောင်းသားတွေကသင်ယူတဲ့နည်းလမ်းသိမယ်ဆိုရင်ဘယ်သူအကူအညီမှတော့မလို့ကိုယ့်ဘက်ကိုသင်လို့ရတယ်။ပညာသင်ယူတယ်ဆိုတော့ကိုယ့်ဘက်ကိုသင်လို့ရတယ်။ self learning ပဲ။ကိုယ့်ဘက်ကိုသင်လို့ရတယ်။အဲ့တော့အဲ့ဒါကိုသင်ယူတဲ့နည်းစနစ်လိုတယ်။ကျွန်တော်တို့စာသင်ခန်းတွေကကျွန်တော်တို့ကျောင်းသားတွေကိုအဲ့ဒီနည်းလမ်းတွေပြပေးဖို့လိုတယ်။ဘယ်လိုသင်ယူရလဲဆိုတော့ wave measure စဉ်းစားတဲ့နည်းစနစ်တွေအချက်လက်တွေကိုမှန်ကန်အောင်ပြည့်စုံအောင်ဘယ်လိုစုဆောင်းရလဲ။အချက်လက်တွေကိုဘယ်လိုစမ်းစစ်တယ်လဲ။အချက်လက်တွေကိုဘယ်လိုခွဲခြမ်းစိုက်ပြလဲ။ဒီချက်လက်တွေနဲ့တခြားချက်လက်တွေနဲ့ဘယ်လိုဆက်ဆက်တယ်လဲဆိုတော့တခြားသူတွေရောဘယ်လိုပြောခဲ့တယ်လဲအဲ့ဒါတွေအားလုံးပေါင်းယုံသုံးသပ်ပြီးတော့မှအော်ဒီလိုပါလားဆိုတော့တိသွားတဲ့အသည့်ကောက်ချက်ဆွဲတတ်တယ်ဒါသူတေသနာနီးလမ်းမယ်လေသူတေသနာနီးလမ်းမယ်သူတေသနာလုပ်တဲ့သူတွေကဒီနီးလမ်းနဲ့ပဲအချက်လက်တွေကိုစုဆောင်းရှာဖွေတယ်အချက်လက်တွေကိုသုံးသပ်တယ် literature review လို့ခေါ်တဲ့တခြားသူတွေရဲ့တွေ့ရှိချက်တွေနဲ့ထည့်သွင်းစဉ်းစားတယ်ပြီးတော့မှသူ့တွေ့ရှိချက်ပေါ်မှာသူ့ရဲ့ thesis ကိုဖော်ပြတယ်သူ့ရဲ့ thesis ကိုဖော်ပြတယ်အဲ့ဒီသူတေသနာနီးကဝေဖန်မဲချစဉ်းစားနီးပဲဆိုတော့ကျွန်တော်တို့စာသင်ခန်းတွေကအဲ့ဒီဝေဖန်မဲချစဉ်းစားတဲ့နီးသူတေသနာနီးကိုအသုံးပြုခြင်းအဖြစ်ဒါကျွန်တော်တို့လူငယ်တွေကသင်တဲ့နီးကိုတတ်သွားတဲ့အတွက်တသက်လုံးသူတို့သင်တတ်သွားတယ်ကိုယ့်ဘက်ကိုသင်တတ်သွားတယ်အဲ့ဒီအတွက်တသက်လုံးသင်တတ်တဲ့အတွက်သူတို့တသက်လုံး lifelong learning lifelong learner ဖြစ်တယ်ဆိုတော့အဲ့ဒါအရေးကြီးဆုံးပဲကျွန်တော်မကြာခဏပြောတဲ့ learning how to learn ဆိုတော့ကျွန်တော်တို့စာသင်ခန်းတွေကဘယ်လိုသင်ယူရမလဲဆိုတဲ့နီးလမ်းပေးဖို့ပဲစာအုပ်တရစာအုပ်အလွတ်ချက်ခိုင်းမှုမဟုတ်ဘူးစာအုပ်တရစာအုပ်အလွတ်ချက်ခိုင်းပြီးတော့အလွတ်ဖြေခိုင်းမှုမဟုတ်ဘူးလေ့လာသင်ယူရမယ့်အကြောင်းအရာကိုဘယ်လိုသင်ရမယ်ဆိုရင်နီးလမ်းပေးဖို့ပဲလုပ်တယ်ကျွန်တော်တို့ဆရာကြီးရဲ့တာဝန်ကအကြောင်းသားတွေကိုနီးလမ်းပြပေးဖို့နီးလမ်းပြပေးဖို့ဘယ်လိုသင်ယူရတယ်ဘယ်လိုစဉ်းစားတွေးခေါ်ရတယ်ဆိုတာနီးလမ်းပြပေးအဲ့ဒါအရေးကြီးဆုံးပဲအဲ့ဒါတန်ဖိုးရှိဆုံးပဲဆိုတော့ကျွန်တော်တို့ရဲ့ဆရာတွေကိုအဲ့လိုဖြစ်အောင်ကျွန်တော်တို့လုပ်ရမယ်ဆိုတော့အကြောင်းသားတွေကိုသင်ယူတဲ့နီးကိုပြတဲ့ဆရာအဖြေပေးတဲ့ဆရာမဟုတ်ဘူးဘယ်အဖြေမှန်တယ်ဆိုပြီးတော့အဖြေပေးတဲ့ဆရာစာဝင်မှာမေးမဲ့မေးခွန်းကိုရောင်းစားတဲ့ဆရာမဟုတ်ဘူးမေးခွန်းပေးတဲ့ဆရာမဟုတ်ဘူးဆိုတော့ကျောင်းသားတွေကိုဘယ်လိုတင်ယူရမလဲဘယ်လိုတွေးခေါ်ရမလဲဆိုတော့တင်တဲ့ဆရာမျိုးဖြစ်ဖို့လိုတယ်အဲ့ဒီတော့နံပါတ်၄ကကျွန်တော်တို့ကျောင်းသားတွေကိုဘဝတက်တက်တာတည်ယူနိုင်တဲ့အလေ့ကျင့်ဖြစ်ဖို့ကျွန်တော်တို့ဖန်တီးပေးဖို့လိုတယ်နံပါတ်၅ချက်ကကျွန်တော်တို့ကျောင်းသားတွေကဝေဖန်မဲချစဉ်းစားပြီးဆိုရင်တယောက်နဲ့တယောက်ဝေဖန်မဲချစဉ်းစားဖို့ဆိုရင်ကိုယ့်ရဲ့တွေးခေါ်လဲထုတ်ပြောရတယ်တခြားသူတွေတွေးခေါ်လဲနားထောင်ရတယ်အပြန်အလှန်ပြန်ရတယ်အဲ့တော့တယောက်နဲ့တယောက်အပြန်အလှန်တည်ယူတဲ့တယောက်နဲ့တယောက်အပြန်အလှန်လေ့လာတဲ့တယောက်ကိုတယောက်အမိတဲဟဲပြုပါတယ်လေအဲ့ဒီအလေးထားဖြစ်ထွန်းစေတယ်အဲ့ဒါကျွန်တော်တို့ရန်ကောက်နေချက်ပဲကျွန်တော်တို့စာတင်ခန်းတွေကဝေဖန်မဲချစဉ်းစားပြီးဆိုတယောက်နဲ့တယောက်ပြန်ဆိုင်တာမဟုတ်ဘူးတယောက်နဲ့တယောက်အပြန်အလှန်တည်ယူတာကိုလေ့လာထားတာကိုတငယ်ချင်းကိုပြောပြတယ်တငယ်ချင်းတွေလေ့လာထားတာကိုတဆင့်တည်ယူတယ်အဲ့ဒီလိုနီးနဲ့စုပေါင်းတည်ယူတဲ့နီးကျွန်တော်တို့စာတင်ခန်းအဲ့ဒါအကျိုးရှိတယ်မြန်မာနိုင်ငံစာတင်ခန်းတွေကပြန်ဆိုင်တာလေအဲ့ဒါကျွန်တော်မကြိုက်ဘူးပြန်ဆိုင်ဂုံနူးဘလောက်ထွက်တယ်ပထမရတယ်တနင်္ဂနွေလုံးပထမအဲ့လိုပြန်ဆိုင်တာတွေကျွန်တော်မကြိုက်ဘူးမကြိုက်ဘူးဆိုအဲ့လိုပြန်ဆိုင်ခြင်းအပြည့်တကူကောင်းဆန်ကျွန်တော်ငငယ်ရလဲအတွေ့အကြုံရှိဘူးတယ်ကျွန်တော်အတန်းထဲမှာပထမရခြင်းတယ်လေ
ရကျင်တော့ကျွန်တော်နဲ့ကျွန်တော်ဘေးရတငယ်ချင်းကလည်းတော်တယ်သူလည်းပရမရကျင်တော်တယ်ဆိုတော့ဒီပု္ပ္ပစာတပုတ်ကိုတော်ကျွန်တော်တငယ်ချင်းသူစောင်းမဲ့ဖြည့်တူတူဖြည့်တယ်လေသူမတည်ရောငေါ့ပြစမ်းမှာဆိုကျွန်တော်မပြဘူးဘာလို့ဆိုဒီကောင်ကျွန်တော်ရဲ့အမှတ်တာသွားမှာဆိုဒီကောင်အဲ့ဒီဟာမရမှန်းကျွန်တော်သိတယ်ဆိုအဲ့ဒီလိုမျိုးကျွန်တော်တကူကောင်းဆန်ခဲ့ဘူးတဲ့ဆိုအဲ့ဒီလိုပြိုင်ဆိုင်တဲ့စနစ်ပေါ့အမှတ်ရအမှတ်အများဆုံးရရမယ်ပထမရရမယ်ဂုံနူးထွက်ရမယ်ဗရမနိုင်ငံပထမဖြစ်ရမယ်ဆိုတဲ့ဟာတွေကတကူကောင်းဆန်တဲ့စိတ်ကိုမွေးပေးတာဆိုအဲ့ဒီနီးစနစ်ကိုကျွန်တော်ကမကြိုက်ဘူးတယောက်နဲ့တယောက်အပြန်အလှန်တည်ယူတဲ့နီးကအကောင်းဆုံးပဲကိုလ ీల ာတင်ယူတာလဲတငယ်ချင်းကိုမျှဝေတယ်တငယ်ချင်းနေလ ీల ာထားတာကိုလဲကိုသူတို့ဆီကတဆင့်တင်ယူတဲ့အတွက်အဲ့ဒါကတယောက်နဲ့တယောက်အပြန်အလှန်တင်ယူတဲ့အပြန်အလှန်အမိတဟဲပြုတဲ့အလေထားကပေါင်းသင်းဆက်ဆံရင်မှလဲအကောင်းတယ်အကောင်းတယ်အဲ့ဒီအလေထားကျွန်တော်တို့စာတင်ခန်းနေဖြစ်ဖို့လိုတယ်နောက်အောက်ဆုံးချက်ကကျွန်တော်တို့စာတင်ခန်းနေရဒါလူခွင့်ရေးကိုလေးစားလိုက်နာတဲ့လူခွင့်သိက္ခာကိုတန်ဖိုးထားတဲ့စာတင်ခန်းနေဒါဝေဖန်မဲချစဉ်းစားရတဲ့လ ీల ာတဲ့နီးတွေကဒါလူတွေလူသားတွေရဲ့အသိဉာဏ်မြင့်မားရေးကိုသွားတာလေဟိုဒီနေ့ကကျွန်တော်ပထမနေ့လားဒုတိယနေ့လားကျွန်တော်ပြောတဲ့အထက်မှာဒီ humanistic approach လေကျွန်တော်ဒီ ROCD ဘဝမဲချစဉ်းစားတဲ့ active learning critical thinking ကအဲ့ဒီဒီလူသားအသိဉာဏ်ကိုမြင့်မားစေတဲ့နည်းလမ်းကိုသုံးတာလူသားရဲ့အသိဉာဏ်ကိုမြင့်မားစေတဲ့ humanistic approach ကိုသုံးတာဒါလေးကိုကျွန်တော်ထပ်ပြောချင်တယ်ဒါဝေဖန်မဲချစဉ်းစားတဲ့နည်းတွေကိုသုံးခြင်းအဖြစ်ဒါဒီလိုအကျိုးတွေရှိတယ်ဆိုတာဒါသူတည်သနာတွေ့ရှိချက်တွေပါဒါဝေဖန်မဲချစဉ်းစားတဲ့အဲနိုင်ငံတွေရစာတင်ခန်းတွေကနေတွေ့ရှိတဲ့အချက်တွေပါဒီဒါလည်းသူတင်တာတွေ့ရှိချက်ပဲဘာတွေအကျိုးရှိသွားလဲဆိုရင်ဝေဖန်မဲချစဉ်းစားတဲ့အလေထရသွားပြီဆိုရင်ပေါ့ဒါအလေထဝေဖန်မဲချစဉ်းစားတဲ့အလေထရှိသွားပြီဆိုရင်ပုဂ္ဂိုလ်ရေးမှာအများကြီးသူဆို personal to public ဆိုလိုတာကဒီအရင်တုန်းကတကူကောင်းဆန်တယ်လीငါပဲတည်တယ်ငါပဲတက်တယ်ငါပြောတာပဲအမှန်ငါပြောတဲ့အတိုင်းနားထောင်အောင်မယ်ဆိုတာဒါသူ personal သူ့ရဲ့ဒီ centric လေ personal centric သူကိုသူပဲမန်နိုင်ပြုထားတဲ့နေရာနေပြီးတော့ဒီ web manager စဉ်းစားပြီး critical thinking ရှိပြီဆိုရင်အော်တခြားသူတွေဘယ်လိုတွေးသလဲဟာငါမသိသေးတာတွေသူတို့ဘာသိသလဲသူတို့ရှေ့ကငါဘာတွေလေ့လာသင်ယူလို့ရသလဲဆိုတော့အများကြီးကနေသင်ယူတဲ့အများနဲ့ပေါင်းသင်းဆက်ဆံတဲ့အလေးထားရတကူကောင်းဆန်တဲ့စိတ်ကနေပြီးတော့အများနဲ့အပြန်အလှန်သင်ယူတဲ့အလေးထားကိုရဒါ personal to public နံပါတ်1ကနံပါတ်2ချက်ကသူတစ်ပါးလက်အောက်ခံဖြစ်ခြင်းမှာကိုယ်ပိုင်ရည်တည်ခြင်းဒါဒီစကားလုံးကနည်းနည်းခက်မှဖြစ်နေဒီအင်္ဂလိပ်စကားလုံးရဆိုရင်ဒီ heteronomy လေတပါးသူရဲ့လွှမ်းမိုးတာဒါ heteronomy ဒါကိုယ့်ဘက်ကိုရည်တည်တယ်ဆိုတော့ autonomy ဒါနိုင်ငံရေးမှာလည်းရှိတယ်နိုင်ငံရေးမှာလည်းတခြားနိုင်ငံကလွှမ်းမိုးတယ်တခြားနိုင်ငံရဲ့လွှမ်းမိုးမှုကလွတ်မြောက်ခြင်းနဲ့ဆိုရင်ဒါ autonomy ရှိဖို့လိုတယ်လေautonomy လွတ်လပ်ရေးရဖို့ autonomy ရှိဖို့လိုတယ်ဒါလူတယောက်ချင်းစီမှာလဲအတွေးခေါ်မှာလဲအလားတူပဲတခြားသူကအတွေးခေါ်ကကိုယ့်ကိုလာလွှမ်းနေအဲ့ဒါတခြားသူရဲ့လွှမ်းမိုးခံရတာတခြားသူရဲ့လက်အောက်ခံဖြစ်တာတခြားသူရဲ့အတွေးခေါ်တခြားသူတွေးတဲ့အတိုင်းမဆန့်စစ်ဘဲနဲ့လက်ခံလိုက်တယ်ကိုယ့်ရဲ့ခေါင်းဆောင်ဖြစ်စေကိုယ့်ရဲ့ဆရာပဲဖြစ်စေဟိုဟင်ရှားတဲ့ပုံကိုပဲဖြစ်စေအဲ့ဒီပုံကိုတွေပြောတာကိုမဆန့်စစ်ဘဲနဲ့လက်ခံလိုက်ရင်အဲ့ဒီပုံကိုရဲ့လွှမ်းမိုးတာခံရတာအဲ့ဒါ heteronomous တခြားသူရဲ့လွှမ်းမိုးခံရတာကျွန်တော်တို့ကအတွေးခေါ်မှာလွတ်မြောက်ဖို့လိုတယ်နိုင်ငံလွတ်မြောက်ဖို့လိုသလိုလူမျိုးတွေလွတ်မြောက်ဖို့လိုသလိုအတွေးခေါ်လည်းလွတ်မြောက်ဖို့လိုတယ်အဲ့ဒီအတွက်ကျွန်တော်တို့ကဒီအတွေးခေါ်ဆိုင်ရာလွတ်လပ်ခွင့်ရှိဖို့လိုတယ်အဲ့ဒါ web manager စဉ်းစားတယ်ကိုယ်တိုင်လေ့လာအားထုတ်တယ်ကိုယ်တိုင်အသိဉာဏ်တည်ဆောက်တယ်ဆိုရင်အတွေးခေါ်ရအဲ့ဒါကြောင့်ဒီ web manager စဉ်းစားတဲ့အကျိုးရလတ်ကတပားသူရဲ့လွှမ်းမိုးတာခံရတဲ့အနေထားကနေပြီးတော့လွတ်မြောက်သွားတဲ့အနေထားအတွေးခေါ်ရလွတ်မြောက်သွားတယ်အဲ့နံပါတ်1ပဲအရေးကြီးတဲ့ချက်ပဲကျွန်တော်တို့ခုလူငယ်တွေကျောင်းသားတွေပြောနေတာလေကျုံပညာရေးလို့စစ်ကျုံပညာရေးလို့ဘာကြောင့်ပြောလဲဆိုတော့ဒါလွှမ်းမိုးခံရလို့လွှမ်းမိုးခံရလို့ပညာရေးစနစ်ကလူငယ်တွေရဲ့လွတ်လပ်စွာတွေးခေါ်ခွင့်မရှိဘဲနဲ့လွှမ်းမိုးထားလို့အဲ့ဒါကိုကျုံပညာရေးလို့ခေါ်တာကျွန်တော်တို့ကိုလိုနီခက်မှလည်းအလားတူပဲကိုလိုနီကသူတို့အကျိုးတက်ပဲတင်ပေးတဲ့ဒါကိုလိုနီကျုံပညာရေးလို့သုံးခဲ့တာ哦အဲ့တော့အတွေးခေါ်ရမလွတ်လပ်ရင်အဲ့ဒါကျုံပညာရေးပဲကျွန်တော်တို့ကအတွေးခေါ်လွတ်လပ်သွားဖို့လိုတယ်အဲ့ဒီအတွက်အတွေးခေါ်လွတ်လပ်ဖို့အတွက်ဆိုရင် web manager စဉ်းစားဖို့လိုတယ်ကိုယ်တိုင်အားထုတ်တယ်ကိုယ်တိုင်စဉ်းစားတော့မှကိုယ်အတွေးခေါ်ရက်တည်ပြီးတော့ကိုယ်အတွေးခေါ်နဲ့ကိုယ်ရက်တည်နိုင်ဆိုတော့အဲ့ဒီအကျိုးတွေရှိပါတယ်တဲ့နံပါတ်3ချက်ကဒီကြိုးចောင်းစင်ကျင်တတ်တယ်လေတချို့တွေဆိုရင်ဒါကျွန်တော်တို့ငငယ်ရလဲကြုံမှုတယ်တငယ်ချင်းကျွန်တော်တို့လူကြီးမိဘတွေလည်းပြောမှုတယ်တငယ်ချင်းတွေလည်းပြောမှုတယ်အကျိုးចောင်းမပြဘဲနဲ့ဟိကောင်ငါပြောတာယူ
ငါပြောတာယုံမင်းငါပြောတာမယုံမယုံရင်စောင့်ကြည့်ဆိုတော့ဘာကြောင့်ဘာကြောင့်ယုံရမယ်ဆိုတော့ကျိုးချောင်းအထောက်ထားနဲ့ပြတာမဟုတ်ဘဲနဲ့ तू ပြောတာမှန်တယ် तू ပြောတဲ့အတိုင်းလက်ခံရမယ်ဆိုပြီးတော့အတင်းလောက်တာရှိတယ်ဒါခဏခဏကြုံတယ်ခဏခဏလူကျွန်တော်တို့နဲ့ကြီးတဲ့လူကျွန်တော်တို့နဲ့ရွယ်သူတငယ်ချင်းတွေဆိုအဲ့လိုပဲပြောတယ်ငါပြောတာယုံဆိုတော့အဲ့ဒါကငါပြောတာယုံလို့ပြောရင်အဲ့ဒီလူကိုယ်တိုင်ကဝေဖန်မဲချစဉ်းစားခြင်းမရှိတဲ့သူပဲဝေဖန်မဲချစဉ်းစားခြင်းမရှိလို့အဲ့လိုပြောတာဝေဖန်မဲချစဉ်းစားခြင်းရှိပြီဆိုရင်ဘာကြောင့် तू ပြောတာကိုလက်ခံတိုက်တယ်ဆိုတော့အကျိုးနဲ့အကြောင်းနဲ့ပြောပြရှင်းပြအကျိုးချက်အကြောင်းနဲ့ရှင်းပြတော့မှအော်ဒီလိုပါလားလို့သိသွားတော့မှလက်ခံတာအဲ့ဒါမှတကယ်ဝေဖန်မဲချစဉ်းစားခြင်းဖြစ်မှာဆိုတော့အဲ့ဒါအရေးကြီးတဲ့ချက်ပဲဒါကျွန်တော်တို့နိုင်ငံရေးမှာလည်းအများကြီးတွေ့ဘူးတယ်လေနိုင်ငံရေးမှာလည်းတော့သူတို့နိုင်ငံရေးခေါင်းဆောင်ပြောတဲ့အတိုင်းလိုက်လုပ်ခိုင်းတယ်ဘာကြောင့်လုပ်ရမယ်ဆိုတော့ဟိုရှင်းရှင်းလင်းလင်းအကျိုးချောင်းပြတာမရှိဘဲနဲ့ငါခေါင်းဆောင်မို့လို့ငါပြောတဲ့အတိုင်းလက်ခံရမယ်ဆိုပြီးတော့အဲ့ဒါတွေကဒါဝေဖန်မဲချစဉ်းစားခြင်းမရှိတာပဲအဲ့ဒါတွေကိုကျွန်တော်တို့ကဝေဖန်မဲချစဉ်းစားခြင်းရှိဖို့နိုင်ငံရေးမှာလူမှုရေးမှာစီးပွားရေးမှာရှိဖို့အတွက်ဒါကျွန်တော်တို့စာသင်ခန်းတွေကနေပြီးတော့ဒီဝေဖန်မဲချစဉ်းစားခြင်းလိုအပ်တယ်အဲ့ဒီဝေဖန်မဲချစဉ်းစားပြီဆိုရင်တော့အဲ့ဒါအဲ့ဒီလိုမျိုးဟဲ့ငါပြောတာနားထောင်ငါပြောတာအမှန်ပဲငါပြောတာလက်ခံမယုံရင်စောင့်ကြည့်ဆိုရဲအပြောတွေပြောရမှာမဟုတ်ဘူးသူကငါဒီလိုထင်တယ်ကွာဘာကြောင့်ဒီလိုယူဆရတယ်ဆိုတဲ့ဟာလေးပြောလိုက်မယ်အကျိုးအကြောင်းနဲ့ပြောတတ်တဲ့ဘဝကိုရောက်မယ်အဲ့ဒါကျွန်တော်တို့နိုင်ငံရေးမှာအများကြီးလိုတယ်ကျွန်တော်တို့ဒီနေ့ခေတ်နိုင်ငံရေးဆွေးနွေးပွဲတွေမှာအကျိုးအကြောင်းနဲ့ပြောပြဖို့အများကြီးလိုတယ်တော်တော်များများအကျိုးအကြောင်းနဲ့ပြောတာမဟုတ်ဘဲနဲ့သူပြောတာအမှန်ဆိုပြီးတော့ငါစကားနွားရလေငါပြောတာအမှန်ငါပြောတဲ့အတိုင်းလက်ခံရမယ်ဆိုပြီးတော့ပြောလိပြောတာရှိတယ်အဲ့ဒီအတွက်ကျွန်တော်တို့ဒီနေ့ချိန်ရစပြီးတော့ကျွန်တော်တို့စာသင်ခန်းတွေကိုဝေဖန်ပိုင်းခြားစဉ်းစားတတ်အောင်လုပ်ဖို့လိုတယ်။အောက်ဆုံးချက်ကတော့ဝေဖန်ပိုင်းခြားစဉ်းစားပြီဆိုရင်ရှုထောင့်တစ်ခုတည်းကကြည့်ပြောတာမဟုတ်ဘက်ပေါင်းဆောင်ကကြည့်ပြောတယ်။ဘက်ပေါင်းဆောင်တောက်ပေါင်းဆောင်ရှုထောင့်ပေါင်းဆောင်ကကြည့်ပြောတဲ့အတွက်ဒါကလက်ခံတိုက်တယ်လေ။တစ်ခုတည်းတောင်းတစ်ခုတည်းရှုထောင့်တစ်ခုတည်းကနေရက်ပြောရဲဆိုရင်ဒါသူ့ရှုထောင့်မယ်သူ့အမြင်မယ်။အဲ့တော့ဘက်ပေါင်းဆောင်ကနေကြည့်နိုင်မှာဒါရှုထောင့်အမျိုးမျိုးကနေကြည့်နိုင်မှဒါအပြည့်မှန်နဲ့နှီးစက်တယ်ဒီချက်တွေကဒါသူတည်တနာတွေးရှိချက်တွေပါဝေဖန်ပိုင်းခြားစဉ်းစားတဲ့လူတွေဖြစ်ပြီးဆိုရင်ဝေဖန်ပိုင်းခြားစဉ်းစားတဲ့လူငယ်တွေဖြစ်ပြီးဆိုရင်ဒီအကျိုးတွေရပါတယ်အခုနောက်ပိုင်းနည်းနည်းလေးထပ်ပြောချင်တယ်10မိနစ်1မိနစ်လောက်ဒါကျွန်တော်တို့ဝေဖန်ပိုင်းခြားဒီနေ့အဓိကပြောတာ critical thinking classroom လေဝေဖန်ပိုင်းခြားစဉ်းစားတဲ့စာသင်ခန်းတွေမှာစံထားချက်တွေရှိတယ်ဒါကျွန်တော်တို့ဒီနိုင်ငံတကာဒီ RWCD အသင်းကနေပြီးတော့ချက်ဟိုဒီပေါ်ပြထားတဲ့အချက်တွေပါဒီစံထားချက်တွေကကျောင်းသားတွေနဲ့ပတ်သက်တဲ့စံထားချက်6ချက်ဆရာတွေနဲ့ပတ်သက်တဲ့စံထားချက်6ချက်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့စာသင်ခန်းတွေကို observation ထုတ်တဲ့အခါမှာလीဒီစာသင်ခန်းတစ်ခုကဝေဖန်မဲချစဉ်းစားမှုရှိသလားမရှိသလားဆိုရင်ဒီကျောင်းသားတွေနဲ့ပတ်သက်တဲ့ဆိုင်ရာအချက်6ချက်ကိုကြည့်တယ်ဒါ checklist တွေပေါ့ဆရာတွေနဲ့ပတ်သက်တဲ့6ချက်ချက်ကိုအချက်6ချက်ကိုကြည့်တယ်။ဒါအခုကျောင်းသားတွေနဲ့သက်ဆိုင်တဲ့အချက်6ချက်ကအဲ့ဒီစာသင်ခန်းမှာကျောင်းသားတွေကအစစ်မြင့်မေးခွန်းတွေသူတို့မေးတတ်သလားအစစ်မြင့်မေးခွန်းမေးရင်ရောဖြေသလားအဲ့ဒီချက်တွေကိုတိုင်းတယ်အဲ့ဒီချက်နဲ့တိုင်းတယ်အစစ်မြင့်မေးခွန်းမေးရင်လည်းသူကတွေးခေါ်စဉ်းစားပြီးတော့ဖြေတယ်သူကိုယ်တိုင်ကတခြားသူမေးရင်လည်းအစစ်မြင့်မေးခွန်းနဲ့မေးတယ်ဒါအစစ်မြင့်မေးခွန်းဆိုတာဒါပညာရေးတက်သူကျောင်းသားတွေသိပါတယ် Bloom Taxonomy ရဲ့မေကုံအဆင့်6ဆင့်နိမေကုံအဆင့်6ဆင့်မှာတဆင့်တဆင့်တက်သွားပြီးတော့နောက်ဆုံးနံပါတ်6အထိရောက်တဲ့အထိသွားဖို့ဆိုအဲ့ဒီအချက်နဲ့တိုင်းပါတယ်ဒါစာကျောင်းသားတွေကစာသင်ခန်းထဲမှာအဆင့်မြင့်မေကုံနေမေးလေမေးတာရှိသလားအဆင့်မြင့်မေကုံမေးရင်စဉ်းစားတွေးခေါ်ပြီးဖြေသလားဆိုတဲ့အနေနဲ့တိုင်းတယ်နံပါတ်1ကနံပါတ်2ကအဲ့ဒီကျောင်းသားတွေသူတို့ရေးတဲ့စာသူတို့တင်ပြတဲ့ဟာပေါ့သူတို့ presentation တွေသူတို့ရေးတဲ့ဟာတွေကဝေဖန်ပိုင်းခြားစဉ်းစားပြီးမှပြောဆိုတာလားရေးတာလားဆိုတော့အဲ့ဒါကိုစောင့်ကြည့်တယ်အဲ့ဒါဆိုအဲ့ဒီနှစ်ချက်ပေါ့ဒါဝေဖန်ပိုင်းခြားစဉ်းစားခြင်းရှိတယ်ဆိုရင်ဒါတစ်ချက်ကမေးခွန်းတွေကိုကြည့်တယ်နောက်တစ်ချက်ကကျောင်းသားတွေရေးတာပြောတာကဒါဝေဖန်ပိုင်းခြားစဉ်းစားမှုရှိသလားဆိုကြည့်တယ်တတိယချက်ကကျောင်းသားတွေရဲ့စိတ်ဓာတ်နှိုးချခြင်းဆိုတာ motivation ပေါ့ကျောင်းသားတွေကသူတို့လေ့လာအားထုတ်တဲ့ဘာတရက်ကိုတကယ်ကိုတက်တက်ကြွကြွလေ့လာသလားဆိုတာကြည့်တယ်သူတို့ကဆရာပြောတာတခုနဲ့မလုံလောက်ဘူးစာအုပ်တွေမှာဖတ်တယ်အင်တာနက်မှာကြည့်တယ် YouTube မှာကြည့်တယ်စာကြည့်လိုက်မှာသွားတယ်သိတဲ့သူကိုမေးတယ်တကယ်ချင်းချင်းဆွေးနွေးတယ်အဲ့လိုမျိုးတည်ကျင်စိတ်နိုးချပြီးတော့လိလာအထုတ်တဲ့ကြောင်းသားဟုတ်ရဲ့လားဆိုတော့ပထမဆုံးစစချင်းမှာကျွန်တော်ပြောခဲ့တဲ့ wonder and wisdom နိ wonder and wisdom အဲ့ဒါအဲ့ဒီဟာပဲ wonder ဆိုတာတည်ကျင်တဲ့စိတ်ပေါ့ကြောင်းသားတွေရဲ့ motivation ကမြင့်တက်နေတယ်
တည်ကျင်တဲ့စိတ်နှိုးချနေတယ်အဲ့ဒီចောင်းသားတယောက်ကတည်ကျင်တဲ့စိတ်နှိုးချမှုရှိရလားဆိုတာ ਨੇ ချက်နဲ့တိုက်တယ်သရုတ်ထချက်ကចောင်းသားတယောက်ကကိုယ့်ကိုယ်ကိုယုံကြည်မှုရှိရလားဒီကိုယ့်ကိုယ်ကိုယုံကြည်မှုဆိုတာဘာလဲဆိုတာကိုယ့်ရဲ့ယူဆကိုရဲရဲတင်းတင်းပြောရလားပြောရဲရဲလားကိုယ်ဘာကိုယူဆတယ်လဲဆိုတာကိုရဲရဲတင်းတင်းပြောရဲတယ်ဆိုတော့ဘာကြောင့်ယူဆတယ်ဆိုတဲ့အကျိုးကြောင့်ထောက်ထားတယ်ပြောရဲတယ်ပြီးတော့သူ့ကိုတခြားသူတွေကမင်းပြောတဲ့ချက်ကဒီချက်တွေမှားနေသေးတယ်ဒါတွေမပြည့်စုံသေးဘူးပြောရင်လည်းလက်ခံရဲတယ်သူမှားနေရင်လည်းပြင်းတယ်အဲ့ဒီလိုမျိုးကိုယ့်ကိုယ်ကိုယုံကြည်တဲ့ចောင်းသားမျိုးကိုယ့်ကိုယ်ကိုယုံကြည်တဲ့ကျွန်တော်တို့စာသင်ခန်းလေးမှာလေမြန်မာနိုင်ငံចောင်းသားတွေမှာဒီတော်တော်များများသတိထားမိတယ်မဖြေရဲဘူးအဖြေမပေးရဲမင်းလည်းမဖြေရဲမှားသွားမှစိုးတယ်ကိုယ့်ကိုယ်ကိုယုံကြည်မှုဒါအာနဲ့အဲ့ဒါနိုင်ငံခြားចောင်းတွေမှာတင်ဒါအသိတာလေမြန်မာနိုင်ငံကသွားတဲ့ចောင်းသားတွေဆိုရင်မဖြေရဲဘူးဘာကြောင့်လဲဆိုတော့ကိုယ့်ကိုယ်ယုံကြည်မှုအားနဲ့ဘာကြောင့်လဲဆိုတော့မလစ်ကျင်ပြလိုက်တယ်ကျွန်တော်တို့စာသင်ခန်းတွေကအလစ်ကျင်မလုပ်ပေးတဲ့အတွက်ကိုယ့်ကိုယ်ကိုယုံကြည်မှုအားနဲ့ကျွန်တော်တို့စာသင်ခန်းတွေကအဲ့ဒီကျောင်းသားတွေရဲ့ကိုယ့်ကိုယ်ကိုယုံကြည်မှုပြီးဆောက်ဖို့လိုတယ်ယုံကြည်မှုဆိုတာသင်ယူတဲ့နေရာမှာသူကသူတေးချလစ်လာတယ်ကိုယ်တိုင်အားထုတ်လစ်လာတယ်ယူဆတရားပေါ်လာတယ်အဲ့ဒီယူဆကိုရဲရဲပြောရဲတယ်ဘာကြောင့်ယူဆတယ်ဆိုတဲ့ဟာကိုရှင်းလင်းပြတယ်ဆိုတော့သူ့ရဲ့ယူဆတွေပေါ်မှာတခြားဝေဖန်ချက်တွေကိုလည်းလက်ခံနေမှားနေရင်လည်းပြင်းတယ်မှားနေအောင်မှားသွားတယ်ဆိုတာလက်ခံပြီးတော့ပြင်းတယ်ဇွတ်ပေပြီးတော့မငင်းဘူးဆိုတော့မှားမှန်းသိသွားရင်လက်ခံနိုင်တဲ့ကိုယ့်ကိုယ်ကိုယုံကြည်မှုမျိုးပဲအဲ့ဒါလိုအပ်တယ်နောက်တစ်ချက်ကနံပါတ်5ချက်ကတခါလေမှာကျွန်တော်တို့မှာတခုခုအယူဆတွေမှာအစွဲကင်အစွဲရှိတယ်လေအစွဲရှိတယ်ဘာကိုယ့်ရဲ့ဘာသာရေးဆိုင်ရာအစွဲလန်းနေရည်ကျေးမှုဆိုင်ရာအစွဲလန်းနေငါမိဘပြောထားတဲ့ဟာတွေငါဆရာသမားပြောထားတဲ့ဆိုတဲ့အစွဲလန်းနေရှိတယ်အဲ့ဒီအစွဲလန်းပါပြီဆိုရင်ဒါတခုခုကိုယ့်ရဲ့ယူဆကဒါ bias ဖြစ်နေတာပေါ့ကိုယ့်ရဲ့ယူဆကတခုခုမှ bias ဖြစ်နေတယ်တစ်ဖက်ဖက်ကိုဘက်လိုက်နေတယ်အဲ့ဒါကိုယ့်ဘက်ကိုအမြဲတမ်းဆန်းစစ်တာငါရဲ့ယူဆကကိုယ်တိုင်စဉ်းစားဆင်ခြင်ပြီးတော့မှသိတယ်အသိဟုတ်ရဲ့လားတခုခုကမြန်ငါ့ကိုလွှမ်းမိုးနေသေးသလားဆိုတာကိုအမြဲတမ်းဆန်းစစ်တယ်ဘယ်သူရဲ့လွှမ်းမိုးမှုကမပါဘဲနဲ့ကိုယ်ပိုင်ယူဆကိုရဲရဲပြောရဲတဲ့အဲကိုယ်အဲ့ဒီလိုမျိုးဆန်းစစ်မှုပေါ့အဲ့ဒါလိုအပ်တယ်နံပါတ်5နံပါတ်6ကတော့ဘာတရက်တိုင်းမှာအဲစဉ်းစားဖို့လိုတယ်ဒါတချို့ကပြောတယ်တင်ချာတို့တိတ်ပန်တို့မှာကဒါ logical ဖြစ်ပြီးသားမလို့စဉ်းစားဖို့မလိုဘူးလို့ပြောတယ်လို့တယ်ဆိုတော့တိတ်ပန်တို့တင်ချာတို့မှာလည်းဝေဖန်မိုက်ချစဉ်းစားဖို့လိုတယ်တိတ်အကျယ်ကြီးတော့မပြောတော့ပါဘူးဒါကိုယ့်ဘက်ကိုတွေးယူလို့ရပါတယ်နောက်ဆရာတွေအတွက်စံသားချက်6ချက်ခုနကျောင်းသားတွေကဝေဖန်မိုက်ချစာသင်ခန်းတစ်ခုကဝေဖန်မိုက်ချစဉ်းစားသလားဆိုတော့တိုင်းတာတဲ့ကျောင်းသားတွေနဲ့တိုင်းတာတဲ့6ချက်အခုကဆရာတွေနဲ့တိုင်းတာတာကျွန်တော်တို့ဒီနေ့ဆွေးနွေးပွဲမှာလာတဲ့လူတွေကမကြခင်မှာဆရာကြီးဖြစ်တော့မှာအဲ့တော့ဒီအချက်တွေကိုကကိုဒီအချက်တွေရှိရလားဆိုတော့ကိုယ့်ဘက်ကိုပြန်ဆက်စစ်ကြည့်ပါကိုစာသင်ခန်းမှာကိုကအဆင့်မြင့်မေးခွန်းကိုအားပေးရလားကိုကိုတိုင်းကလည်းចောင်းသားကိုမေးရင်အဆင့်မြင့်မေးခွန်းမေးတယ်ဒီចောင်းသားတွေချင်းချင်းမေးဖို့လည်းအားပေးတယ်ဆိုရင်ကျွန်တော်တို့ငငယ်ရဆိုရင်ဆရာတွေကပြန်မေးရင်မကြိုက်ဘူးလေပြန်မေးရင်မကြိုက်ဘူးဆရာကသူပြောတာပဲနားထောင်ရတယ်ပြန်မေးလိုက်ဟဲ့ကောင်ထိုင်းမင်းဆရာလားငါဆရာလားဆိုရင်ငေါက်လှုပ်တယ်ဆိုအဲ့လိုမျိုးဒီနေ့ခေတ်ကအဲ့ဒါကိုပြင်ဖို့လုပ်တယ်ကျွန်တော်တို့ဆရာတွေကအစင့်မြင့်မေကွန်းကိုအားပေးဖို့လုပ်တယ်ကျောင်းသားတွေမေးတဲ့မေကွန်းဖြေဖို့လုပ်တယ်အစင့်မြင့်မေကွန်းမေးဖို့အားပေးရမယ်ဆရာကလည်းအစင့်မြင့်မေကွန်းမေးရမယ်နောက်ဒုတိယချက်ကအယူဆကွဲလွဲချက်တွေကိုလက်ခံပေးရမယ်ခုနပြောခဲ့တဲ့အဖြေမျိုးမျိုးကိုလက်ခံနေဆရာဖြစ်ရမယ်ကျောင်းသားတွေနဲ့မတူတဲ့အဖြေတွေဆရာကိုယ်တိုင်နဲ့လည်းမတူတဲ့အဖြေတွေလက်ခံရမယ်မတူတဲ့အဖြေတွေထွက်ပေါ်လာဖို့လည်းအားပေးရမယ်ဒါပေမဲ့အရေးကြီးတဲ့ချက်ကတော့ဒီဖြေဘာလို့ရတယ်ဆိုတဲ့ကြိုးကြောင်းစင်ကျင်မှုပေါ့အဲ့ဒီအချက်တော့လိုတယ်ဆိုဒုတိယချက်တတိယချက်ကစာသင်ခန်းစီမံခန့်ခွဲမှုကသင်ခန်းစာနဲ့စီလိုရမယ်အမြဲတမ်းစာသင်ခန်းတိုင်းပါမဟုတ်ဘူးပြင်ပလေ့လာရေးလည်းရှိရမယ်စာသင်ခန်းထဲမှာအုပ်စုလိုက်လေ့လာတာ2ယောက်တွဲလေ့လာတယ်4ယောက်တွဲလေ့လာတယ်5ယောက်တွဲလေ့လာတယ်စသဖြင့်ပေါ့စာသင်ခန်းအနေထားကိုလည်းသင်ခန်းစာနဲ့စီလိုအောင်လုပ်တဲ့ဆရာဟုတ်ရဲ့လားအမြဲတမ်းကြီးပဲဒီပေါ်ဝါလေးခြုံပြီးတော့ရှေ့ကနေဆိုလက်ချပေးပြီးတော့ပြန်ထွက်သွားတဲ့ဆရာမျိုးမဟုတ်ဘူးလေလက်ချပေးပြီးတော့လက်ချပေးတာတော့မဟုတ်ပါဘူးကျွန်တော်နောက်ပိုင်းကြားနေတာစာအုပ်တရစာအုပ်ဘာသာပြန်ပြပြီးတော့ထွက်သွားတာပဲဆိုတော့ကျောင်းသားတွေလည်းကျွန်တော်အမြဲတမ်းပြောတယ်ဆရာတွေကရှင်းပြတာတော့မဟုတ်ဘူးအဲအင်္ဂလိပ်လိုရေးထားတဲ့စာအုပ်ကိုဘာသာပြန်ပြီးတော့ပြီးသွားတာပဲအဲဒါကြောင့်ကျောင်းသားတွေကလည်းစိတ်ဝင်စားကြအောင်ဆိုတော့အဲ့ဒီမှာစာသင်ခန်းကကျောင်းသားတွေသင်ယူနိုင်အောင်ဖန်တီးတဲ့စာသင်ခန်းမျိုးအဲ့ဒီဆရာကလုပ်ရလားကျောင်းသားတွေသင်ယူနိုင်အောင်ဖန်တီးတဲ့စာသင်ခန်းဟုတ်ရလားသင်ခန်းစာနဲ့စီလျော်တဲ့စာသင်ခန်းအနေထားလုပ်ရလားနောက်တစ်ခါသင်ကြားနည်းစနစ်လည်းအလားတူပဲသင်တဲ့နည်းစနစ်တွေကသင်ခန်းစာတစ်ခုနဲ့တစ်ခုကနည်းစနစ်တွေမတူနိုင်ဘူးလေသင်ခန်းစာမတူသလိုနည်းစနစ်မတူဘူး
ကျောင်းသားတွေကအဲသူ့ရဲ့မိုးရွာပါဆွမ်းရည်မတူသလိုနိစနစ်လည်းမတူဘူးကျောင်းသားတွေရဲ့ဆွမ်းရည်တွေဘာတရားလိုအပ်ချက်တွေရနိစနစ်အမျိုးမျိုးတုံးရတယ်အဲဒီလိုမျိုးကိုက်ညီတဲ့နိစနစ်တွေတုံးရဲ့ဆရာဟုတ်ရဲ့လားဆိုတာနဲ့ဆန်းစစ်နီနောက်နံပါတ်5ချက်ကဒီ active learning ကိုအားပေးတဲ့ဆရာပေါ့ active learning ကိုအားပေးတဲ့ဆရာဟုတ်ရဲ့လားဒီနံပါတ်6ချက်ကတော့ဒီစာသင်ခန်းထဲမှာဒီစာသင်ခန်းနဲ့ဟောဆက်နွယ်တဲ့အကြောင်းအရာသင်ခန်းစာနဲ့တော့တိုက်ရိုက်မပတ်သက်ဘူးဒါပေမဲ့ဆက်နွယ်မှုရှိတဲ့အကြောင်းအရာတွေဆွေးနွေးခွင့်ပေးတယ်ဒါသင်ခန်းစာနဲ့ဆက်နွယ်တယ်ဆိုတာဒီပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့ကိစ္စလေနိုင်ငံရေးကိစ္စတွေစီးပွားရေးကိစ္စတွေလူမှုရေးကိစ္စတွေကဒီသင်ခန်းစာနဲ့ဆက်နွယ်တယ်ဆိုရင်ဒါပြောခွင့်ရှိဒါကျွန်တော်တို့ငငယ်ရလဲဟန့်မှုတယ်လေကျွန်တော်တို့မိဘတွေပါဝင်မယ်ဆိုတော့စာအုပ်ထည့်ရစာပဲကြည့်ရတယ်တခြားစာဖတ်ရင်ငောက်ခံရတယ်ဆိုတော့စာသင်ခန်းထဲမှာလည်းအတူတူပဲစာအုပ်ထည့်ရစာအုပ်ပဲပြောရတယ်တခြားအကြောင်းအရာပြောမင်းငောက်အစုခံရတယ်လေဆိုတော့အခုကျွန်တော်တို့စာသင်ခန်းတွေကသင်ခန်းစာနဲ့ဆက်နွယ်တဲ့အကြောင်းအရာမှန်သမျှဆွေးနွေးပြောဆိုခွင့်ရှိတယ်ဒီကျွန်တော်တို့မြန်မာနိုင်ငံအကြောင်းတွေမှာအရင်တော့အစိုးရဘက်ကစစ်အစိုးရဘက်ကအမိန့်ထုတ်ဘူးတယ်လေတက္ကသိုလ်အဆင့်ထိနိုင်ငံရေးအကြောင်းမပြောရဆိုပြီးတော့ဒါမလို့ရဘူးအဲ့အမိန့်ဒီစာသင်ခန်းကနိုင်ငံရေးပဲဖြစ်စီစီးပွားရေးပဲဖြစ်စီသင်ခန်းစာနဲ့ဆက်နွယ်တာမှန်သမျှပြောဆိုခွင့်ရှိရတယ်အဲ့ဒီလိုမျိုးခွင့်ပြုတဲ့ဆရာဟုတ်ရဲ့လားဆိုဒီအချက်6ချက်ကဆရာတွေနဲ့ဆရာတွေကိုစမ်းစစ်တဲ့စံ6ချက်ဖြစ်ပါတယ်အဲ့ဒါလေးတွေမှတ်ထားစေချင်တယ်ကျွန်တော်တို့ဆရာဖြစ်မဲ့သူတွေလေကျောင်းသားတွေဝေဖန်မိုက်ချစဉ်းစားတဲ့စာသင်ခန်းတွေကျောင်းသားတွေနဲ့တိုင်းတာတဲ့အချက်တွေဆရာတွေနဲ့တိုင်းတာတဲ့အချက်တွေမှတ်ထားစေချင်တယ်ဒါကျွန်တော်ဆွေးနွေးတာပြီးပါပြီဒါကျွန်တော်စာအုပ်ကလေးတွေပြချင်တာပါဒီစာအုပ်ကလေးတွေကကျွန်တော်ရဲ့ဒါ website မှာတင်ထားတယ်ကျွန်တော်ပြီးတော့ပြပါမယ်ဒါဒီ teaching and learning strategy for the critical thinking classroom thinking classroom ဘဝမှာချစဉ်းစားတဲ့စာသင်ခန်းတွေနဲ့နည်းလမ်းများဒီစာအုပ်အနီကဒီအထက်တန်းအလယ်တန်းအထက်တန်းကျောင်းသားတွေနဲ့ပို့ကိုက်ညီပါတယ်ဒီစာအုပ်အနီကကျွန်တော်ဘာသာပြန်ပြီးလာလည်းရှိတယ်ကျွန်တော်ပြီးတော့ပြပါမယ်ဒါကျွန်တော်တို့ညီလာခံပါလိဒီစာအုပ်ကိုဖြန့်ဝေးတာအဲ့ဒီဆရာကြီးကင်ထားတဲ့စာအုပ်ကဒါသူမပေးခင်ဟိုတပ်ပုံရိုက်လိုက်တာလေအဲ့ဒီစာအုပ်ဆရာကြီးကင်ထားတဲ့စာအုပ်6အုပ်ကကျွန်တော်ရတဲ့စာအုပ်အဲ့ဒီစာအုပ်ဒီကျွန်တော်စီတချို့ရှိတယ်တချို့ကတော့တခြားသူပေးလိုက်ဒီဆရာမကြီးကဒီစာသင်ခန်းထဲမှာဝေဖန်မှန်းချစဉ်းစားဖို့အတွက်ဒါနီလန်းတွေကိုပေးတဲ့ဆရာမကြီးဒီဆရာမကြီးရဲ့စိတ်ဝင်စားဖို့ကောင်းတယ်သူကမူလာရန်ပြဆရာဖြစ်နေအနှစ်20စတင်မှုတယ်မူလာရန်ကလေးတွေတင်နေဆရာမပြီးတော့အနှစ်20လောက်စတင်ပြီးတော့သူတက္ကသိုလ်မှာမာစတာပြန်တက်တယ်လေမာစတာတက်ရင်းနဲ့သူကတက္ကသိုလ်မှာဆရာလျှောက်တော့သူတက္ကသိုလ်မှာဆရာပြန်ဖြစ်တယ်ဆိုတော့သူကအဲ့ဒီတက္ကသိုလ်မှာဆရာဖြစ်တော့မူလာရန်ဟာဆရာပြစ်မူလာရန်ဆရာတွေကိုလေ့ကျင့်ပေးရတဲ့ဆရာမပြီးတော့သူ PhD ဆက်လုပ်တယ်သူ PhD ကသူကအနှစ်20လောက်စတင်တဲ့အတွေ့အကြုံရှိထားတာဖြစ်တဲ့အတွက်သူကတော့သူရဲ့အတွေ့အကြုံအခြေခံပြီးတော့ဒီနေ့ခေတ်ကနီးပညာတိုးတက်မှုပေါ့ဒါဒီသူစာအုပ်ရေးတဲ့ချိန်ကဒါလွန်ခဲ့တဲ့အဲ15နှစ်အနည်း20လောက်ကပါဒီဆရာမကြီးကသူ့ရဲ့ PhD သူတည်တနာမှာနီးစနစ်တွေရေးတာဒီနေ့ခေတ်ပြောင်းလဲသွားတဲ့နီးစနစ်တွေပေါ့ဒီသတင်းနီးပညာနီးစနစ်တွေကွန်ပျူတာနီးစနစ်တွေရဲ့တိုးတက်ပြောင်းလဲလာမှုကြောင့်စာသင်ခန်းတွေရဲ့နီးစနစ်တွေလည်းပြောင်းဖို့လိုတယ်ဆိုပြီးတော့အဲ့ဒါကိုသူတည်တနာလုပ်ပြီးတော့အဲ့ဒီနီးစနစ်တွေရေးခဲ့တာဒီဆရာမကြီးရေးခဲ့တာဒါဆရာမကြီးနာမည်ဂျင်းနီကျွန်တော်ရဲ့ဆရာမပါအဲသူဒီဒါသူရေးခဲ့တဲ့စာအုပ်ပါဒါသူရေးခဲ့တဲ့စာအုပ်ဒါ classroom of wonder and wisdom စာအုပ်ကျောင်းသားတွေရဲ့သိကျင်စိတ်ကိုမြင့်တင်ပြီးတော့ကိုအသိဉာဏ်တိဆောက်တဲ့စာသင်ခန်းဖြစ်ဖို့ဆိုတော့ရေးခဲ့တဲ့ဆရာမကြီးဖြစ်ပါတယ်ဒါစိတ်ဝင်စားဖို့ကောင်းတာတော့မူလာရန်ပြဆရာမကနေပြီးတော့တက္ကသိုလ်ပါမောခတိဖြစ်ပြီးတော့သူကအခုတော့သူ retire အငြင်းစားယူသွားပါပြီသူကနောက်ဆုံးအငြင်းစားယူတဲ့အထိမူလာရန်ပြဆရာတွေကိုတင်တဲ့ပမောခဒါပရမဇုံဒါသူ့ရဲ့နီးစနစ်တွေကမူလာရန်ဆရာတွေနဲ့ပူပြီးတော့ကိုက်ညီတဲ့နီးစနစ်တွေဖြစ်တယ်စာအုပ်အဝါပေါ့စာအုပ်အနီကဒါအလယ်တန်းအထက်တန်းပေါ့ secondary နဲ့ပို့ပြီးတော့တက်ဆိုင်တဲ့စာအုပ်တွေဖြစ်ပါတယ်ဒါကတက္ကသိုလ်ဆရာတွေအတွက်ဒါကျွန်တော်တို့ဟိုတနေ့ကကျွန်တော်ပြောမှုပါတယ်ကျွန်တော်ဒီတက္ကသိုလ်ဆရာများသမဂ္ဂနဲ့ပူးတွဲပြီးတော့တက္ကသိုလ်စာသင်ခန်းတွေမှာဝေဖန်မှန်းချစဉ်းစားခြင်းဖြစ်ဖို့အတွက်နီးလမ်းတွေကျွန်တော် workshop တွေလုပ်တယ်လေ။အဲ့ဒါကအခုတက္ကသိုလ်6ခုပဲလုပ်ရသေးတယ်။ COVID ဖြစ်တဲ့အတွက်နားလေရတာ။နားလေရတော့ဆက်မလုပ်နိုင်ဘူး။ဒါဒီစာအုပ်လည်းကျွန်တော် website မှာတင်ထားတာရှိတယ်။ဒါတက္ကသိုလ်စာသင်ခန်းများအတွက်။အခုပညာရေးတက္ကသိုလ်ကျောင်းသားတွေကဒီစာအုပ်ကိုဖတ်ဖို့လိုတယ်လေ။ဒါတက္ကသိုလ်စာသင်ခန်းတွေမှာ
အခုပညာရေးတက်တော့မှာတက်နေတဲ့အကြောင်းသားတွေဖြစ်နေအဲလက်တွေ့လုံနိုင်မဲ့နည်းစနစ်တွေဒီမှာပါတယ်ဒါကတော့ trainee တွေအတွက်ပေါ့ trainee တွေလောက်တကမှာသုံးနေနေဒါကတော့မပြောတော့ပါဘူးဒီစာအုပ်ကလေးကခုနစာအုပ်ဟိုအနည်းရဲ့အဝါရဲ့အစိမ်းရဲ့အဝါကတော့သုံးသပ်ချက်စာအုပ်ပါအစိမ်းကတော့နည်းစနစ်တွေပြထားတယ်အဲဒီစာအုပ်အနည်းအဝါအစိမ်းသုံးခုကအင်္ဂလိပ်လိုရေးထားတာကိုအဲ့မြန်မာနိုင်ငံအကြောင်းအနေနဲ့စီလျော်မယ်လို့ယူဆတဲ့နည်းစနစ်ကိုထုတ်ပြီးတော့မြန်မာပြန်လာတာပါဒီစာအုပ်ကလေးကိုအဲဆောင်ထားစေခြင်းနဲ့ဒီစာအုပ်မှာဘူပန်ပိုက်ချစဉ်းစားတဲ့စာသင်ခန်းတွေမှာတုံးရမယ်တင်ကြားတဲ့နည်းစနစ်108ခုနည်းစနစ်ပေါင်း108ခု active learning critical thinking တုံးရမယ်နည်းစနစ်ပေါင်း108ခုကဘာသာရပ်အလုံးမှာသင်ချာရောသိပ္ပံရော social study ရော languages ရောဘာသာရပ်အလုံးမှာတုံးလို့ရတဲ့အဲနည်းစနစ်တော်မူလာရန်အလေရန်အချက်တန်းအဆင့်ပြီပေါ့အဲဒီသုံးမျိုးအဲဒီအခြေခံပညာမှာသုံးလို့ရတယ်ခုနပြောတဲ့ဒီ CDH ပေါ့ Critical Thinking and Higher Education ရောအချက်တန်းမှာအဲဒီစာအုပ်နှစ်မျိုးဆောင်ထားစေခြင်း ਨੇ ဒီစက္ကသိုလ်စာသင်ခန်းတွေမှာသုံးတဲ့ဘဝမိုက်ချစဉ်းစားခြင်း ਨੇ အခြေခံပညာမှာသုံးတဲ့ဘဝမိုက်ချစဉ်းစားခြင်းဒီစာအုပ်နှစ်အုပ်ကအဲကျွန်တော်ပေးထားတဲ့ထဲမှာလည်းပါတယ် Moodle မှာတင်တဲ့ထဲမှာလည်းပါတယ်ကျွန်တော် website မှာလည်းရှိပါတယ်website ကတော့အချိန်မီးဒေါင်းလုဒ်လို့ရတယ်ဒီမှာကျွန်တော်ပေးထားတဲ့ Moodle မှာတင်ထားတဲ့အထဲမှာဒါအပေါ်ကနှစ်ခုကတော့ကျွန်တော်ရေးထားတဲ့စာအုပ်တွေပါဗမာလိုအဲအင်္ဂလိပ်လိုရောဗမာလိုရောရှိပါတယ်ကျွန်တော်ဗမာလိုတင်ထားတယ်တင်ပါတယ်ဒါဝေဘာမက်ဂျာစဉ်းစားခြင်းဆိုတော့အတိပ္ပယ်ဖွင့်ဆိုတဲ့ဟာနံပါတ်1ကအဲ့ဒါစာရန်တူတူလေးပါ3မျက်နှာ4မျက်နှာလောက်ပဲရှိတယ်ဒုတိယကလည်း4မျက်နှာ5မျက်နှာလောက်ပဲရှိပါတယ်ဒီမြန်မာနိုင်ငံရဲ့ယဉ်ကျေးမှုပေါ်မှာတုံးတက်ပြီးတော့ရေးထားတဲ့ဝေဘာမက်ဂျာစဉ်းစားတဲ့နည်းစနစ်တွေပါအဲ့ဒါကအပေါ်ကနှစ်ခုကကျွန်တော်ရေးထားတဲ့စာအုပ်တွေဖြစ်ပြီးတော့အောက်ကနှစ်ခုကခုနကျွန်တော်ဆောင်ထားဖို့ပြောတဲ့ဟာဒီနံပါတ်3ကတက္ကသိုလ်စာသင်ခန်းတွေမှာအသုံးပြုတဲ့ဝေဘာမိုက်ချာစဉ်းစားတော့နည်းစနစ်များအောက်က RWCD Guidebook ဆိုတာကအခြေခံပညာမှာမူလရန်အလယ်ရန်အထက်တန်းမှာသုံးတဲ့နည်းစနစ်တွေဖြစ်ပါတယ်အဲ့ဒီနောက်ကိုဆောင်ထားပါနောက်ဒါလေးကိုမှတ်ထားပါအောက်ကကျွန်တော် Foundation ရဲ့ website ပါကျွန်တော် click ကြည့်လိုက်မယ်ဒါကျွန်တော် foundation website ကဒါ resources ပါဒီမှာဒီခေါင်းစဉ်တွေရဲ့ဒီ resources ကိုကျွန်တော်နှိပ်ထားတာပါအဲ့ဒီ resource တဲမှာအပေါ်ကဒါဟိုအားလုံးက PDF file နဲ့တင်ထားပြီးတော့ download လုပ်ရတယ်အပေါ်ပိုင်းကတော့ကျွန်တော်ရေးခဲ့ဘူးတဲ့ဒါစာရန်းတွေကိုရေးထားတာပါအဲ့ဒါတွေကိုနည်းနည်းပြောလိုက်ရင် share ထားပါမင်းရောဆရာဆရာမwebsite ကိုမြင်ရအောင်ဆရာ website ကိုမြင်ရအောင် powerpoint တွေရတယ် script ကိုမရှင်းထားပါဘူးဟုတ်ဟုတ်ဟုတ်ကဲ့ website မမြင်ရအောင်လားအမရှင်းရသေးလို့တင်တယ်နော်ဟုတ်ကဲ့ဆရာဟုတ်အဲ့ဒါဆိုရင်ကျွန်တော်ဟိုပထမဟာကို stop share လုပ်ပြီးတော့ပြန်လုပ်ရမယ်အခုမြင်ရပြီလားဆရာမ။ဟုတ်မြင်ရပြီရှင်ဆရာ။အဲကျွန်တော် foundation website ရဲ့ ခေါင်းစဉ်တွေက resources ကိုကျွန်တော်ဟိုရွေးထားတာပါ။အဲဒီ resources ထဲမှာဒီအပေါ်ကတော့စာရန်တွေကတော့ကျွန်တော်ဟိုသူတင်တနာလုပ်ပြီးတော့ရေးထားတဲ့စာရန်တွေဖြစ်ပါတယ်။အဲ့ဒါတွေကိုစိတ်ဝင်စားရင်လည်းဖတ်လို့ရတယ်။ဒါကိုကြော်လိုက်ရင်အောက်နားမှာအဲဒီ critical thinking စာအုပ်တွေရှိပါတယ်။အဲ့ဒါပြချင်လို့ပါ။Harvard City Guidebook လို့ပေးထားတယ်ဒီမှာကျွန်တော်အယောင်နဲ့ခွဲထားတယ် green ရယ် green yellow red white green ကဒါမူလာရန်နီးစနစ်တွေနဲ့ကိုက်ညီတဲ့စာအုပ်တွေပါအဲ၈အုပ်ရှိပါတယ် Guidebook 1ကနေ၁ကနေ၈အထိကျွန်တော်မြန်မာလိုရောအင်္ဂလိပ်လိုရောနှစ်မျိုးတင်ထားတယ်ဆိုတော့အဲ့ဒီ၈အုပ်ကမူလာရန်စာသင်ခန်းတွေမှာသုံးတဲ့နီးစနစ်တွေဖြစ်ပါတယ်အဲ့ဒါကိုအားတဲ့ချိန်ဖတ်လို့ရဒါ green book လို့ကျွန်တော်ခေါ်တယ် Harvard City green bookNow red book ကခုနကျွန်တော်ပြောလိုက်တယ်ပြောတာ red book ကဒီအလယ်တန်းထက်တန်း secondary နဲ့ပို့ပြီးတော့ကိုက်ညီတယ်အဲ့ဒါလည်းနှစ်ခုမူရင်းအင်္ဂလိပ်လိုရောဘာသာပြန်ခေါ်တင်ထားပါတယ်အဲ့ဒါကို internet အားကောင်းရင် download ဆွဲထားရင်ကောင်းပါတယ် computer ထဲမှာဒါနောက်တစ်ခုက yellow book ပါခုနဆ iam မကြီး jenny ရေးတဲ့စာအုပ်တွေပါအဲ့ဒါ yellow book ရဲ့အပိုင်းတွေကိုကျွန်တော်စာအုပ်ထဲအင်းဒါတော့ဘာသာပြန်ထားတာမရှိဘူးအင်္ဂလိပ်လိုပဲစကန်ဖတ်ပြီးတော့စာအုပ်ကိုစကန်ဖတ်ပြီးတော့တင်ထားတာပါနောက်ဆုံးဆောင်ထားခြင်းနဲ့ဆောင်ထားစေခြင်းနဲ့စာအုပ်ကအောက်ကနှစ်ခုပါဒီ RWCD Guidebook White ဆိုတာ White book က
ุณะไอ้คุณะสาว3မျိုးပေါ့အစိမ်းရဲ့အဝါရဲ့အနီရဲ့ green book ရဲ့အဲ yellow book ရဲ့ red book ရဲ့အဲ့ဒီ3ခုထဲမှာပါတဲ့နီးစနစ်တွေကမြန်မာနိုင်ငံစာသင်ကားနဲ့ကိုက်ညီမယ်လို့ကျွန်တော်ယူဆတဲ့နီးစနစ်ကိုထုတ်ပြီးတော့ပမာပြန်ပမာမြန်မာလိုပြန်ထားတာပါအဲ့ဒါကျွန်တော်တို့ foundation ရဲ့ trainer တွေ3နဲ့ guide book ပါအဲ့ဒါကဆရာတွေလည်း3လို့ရတယ်ဆရာတွေအားလုံးလည်းပြပါတယ်အဲ့ဒါလေးကိုစောင့်သားစီခြင်းစောင့်သားစီခြင်း ਨੇ အဲ့ဒီထဲမှာနီးစနစ်ပေါင်း108ခုရှိပါတယ်ဘာသာရအားလုံးအတွက်ဘဝပိုင်းခြားစဉ်းစားတဲ့နီးစနစ်108ခုအဲ့ဒါလေးကျွန်တော်ပြီးခြင်း ਨੇ နောက်တစ်ခုကတော့တက္ကသိုလ်စာသင်ခန်းနေ blue book ပါဒီ blue book ကတော့တက္ကသိုလ်စာသင်ခန်းနေမှာတုံ့ဝမ်းမဲ့နီးစနစ်အဲ့ဒါတော့ဒီနေ့ရှင်းပြတဲ့အထက်မှာကျွန်တော်တိုက်ရိုက်မပါဘူးအဲ့ဒါမြန်မာပြန်နဲ့မူရင်းအင်္ဂလိပ်ရှိတယ်အဲ့ဒါလေးကိုလည်းစောင့်ထားစီခြင်းပါတယ်ဒါကျွန်တော်ဒီနေ့ကျွန်တော်ပြောခြင်းတာပြီးပါပြီကျွန်တော်မေးတဲ့မေးခွန်းတွေဖြေပါမယ်ဆွေးနွေးတာတွေလည်းကျွန်တော်နားထောင်ပါမယ်